ာပါအခုလိုချိန်တိုင်းကိုပြင်ဆင်ပေးတဲ့ဖျားသခင်နာမတော်ကပါဆက်ပါလို့ရှိပါသေး 3M Personal Ministry ရဲ့ဖျားသခင်တို့ကပါတော့လေးပါလိုက်လိုက်လည်းလည်းကျူဆိုပါရယ်အခုစီစဉ်ကတော့ပတ်စဉ်ဥပုသ္စာပြင်ပန်းဖြစ်ပါရယ်ယနေ့တွင်သင်ခန်းစာရဲ့ခေါင်းစဉ်ကတော့ခရစ်တော်ရဲ့သွန်သင်ချက်များထဲမှာသေခြင်းနဲ့ရှင်ပြန်ထမြောက်ခြင်းအကြောင်းဖြစ်ပါရယ်လောကဘတော်လေးလာမှုမစတင်ခင်မှာဖွင့်ပြမဲ့ပန့်ရှင်းသောဝိညာဉ်တော်ဖျားကိုစုတောင်းခြင်းနဲ့ဖိတ်ခေါ်ကြပါစို့မြင့်မြတ်တန်ရှင်၍တာသမီတို့၏အသက်ကိုပိုင်တော်မူသောအသက်ရှင်တော်မူသောဘုရားကိုရရှင်သေခြင်းကိုရရှင်ရှင်ပြန်ထမြောက်ခြင်းဒီတာသမီတို့အတွက်မျော်လင့်စရာဖြစ်ပါ၏တာသမီတို့ကဤလောကမှာကိုရရှင်ကယ်နှုတ်ပြီးကိုရရှင်ဂတိတော်ထားသောပြည်၌ဝင်စားနိုင်ခြင်းအလို့ငါကိုရရှင်ပြင်ဆင်သောနှုတ်ကပတ်တော်အဖြစ်ယနေ့ကိုရရှင်နှုတ်ကပတ်တော်များလေ့လာသောအခါကိုရရှင်ပါရှိခြင်းအဖြစ်သေခြင်းတရားဒီမိကဲ့မိတို့ပုံစံရှိဒီကို၎င်းအသက်ရှင်ခြင်းနေမီကဲတော့သောပုံစံရှိဒီကို၎င်းကိုရရှင်ဤအာတိမ့်ဆဲခြင်းနဲ့အရှင်ပြန်ထမြောက်ခြင်းရာဒီမီဒီပုံစံရှိဒီကို၎င်းကောင်းမွန်စွာတည်ရှိနိုင်ဖို့ရန်တန်ရှင်းသောဝိညာဉ်တော်အဖြစ်မှဆတော်မူပါလူရဲ့ညံလူရဲ့စကားအဖြစ်မပြည့်စုံသောအရာများတန်ရှင်းသောဝိညာဉ်တော်အဖြစ်အတိတရားပေးသနာတော်မူပါဂျာနာသူအရောက်စီတိုင်းသို့တိဆောက်เสียဖြစ်စေမီအကြောင်းနဲ့နှုတ်ကပတ်တော်တရားအဖြစ်အမှန်တရားကိုတည်၍လွတ်ချင်းခွင့်ရစေမီအကြောင်းသခင်ယေရှုနာမတော်မြတ်၌ဆုတောင်းပါရယ်ဖေယာအာမင်အားလုံးကိုထူးကျေးဇူးတင်ပါရယ်ကျွန်တော်တို့အာသင်ခန်းစာကတော့7ရက်ရှိသွားပြီဖြစ်တယ်တည်ခြင်းနဲ့ရှင်ပြန်ထမြောက်ခြင်းလာမယ့်ပတ်ပြီးရင်ကျွန်တော်တို့နောက်တစ်ခါသာဆားရမှာဖြစ်ပါရယ်ယာကုပ်အကြောင်းယာကုပ်ဩဝါဒစာအကြောင်းဖြစ်ပါရယ်အင်မတန်မှအာလေ့လာစရာကောင်းပြီးတော့ဒီကနေ့ဒီခက်နဲ့အယံလျော်နေတဲ့အာသင်ခန်းစာတစ်ခုဖြစ်ပါရယ်ကျွန်တော်တို့တကယ်လို့များသင်ခန်းစာပြီးခဲ့တဲ့သင်ခန်းစာတွေမမီခဲ့ဘူးဆိုရင် www.myanmar3am.org မှာပြီးခဲ့တဲ့သင်ခန်းစာတွေပြန်ပြီးနားထောင်လို့ရပါတယ်။အာ PowerPoint အနေနဲ့လည်း download ယူလို့ရပါတယ်။ PDF file လည်းရှိပါတယ်လို့ကျွန်တော်အနေနဲ့ပြောချင်ပါတယ်။ကျွန်တော်တို့အာဒီကနေ့သင်ခန်းစာရဲ့အာအခြေပြုချမ်းကတော့ယောဟန်ခန်းကြီး7ငယ်25မှာတွေ့ရပါတယ်။ယောဟန်ခန်းကြီး7ငယ်25ယေရှုကလည်းငါသည်ထမြောက်ခြင်းအကြောင်းအသက်ရှင်ခြင်းအကြောင်းဖြစ်၏ငါကိုယုံကြည်တော်သူသည်သေလွန်တော်လည်းရှင်လိမ့်မည်ဒီကြမ်းချက်ကရှင်းရှင်းလေးဖြစ်ပါတယ်ကျွန်တော်တို့ဒီကြမ်းချက်ကိုဖတ်ပြီးတော့ကျွန်တော်စိတ်ထဲမှာဘာတွေဖြစ်ပေါ်လာလဲသူ့ကိုယုံကြည်တော်သူခရစ်တော်ကိုယုံကြည်တော်သူကတည်ကောင်းတည်လိမ့်မယ်နော်ဆိုတော့မတည်တဲ့လူရှိမယ်ဆိုတော့ကျွန်တော်စိတ်သိရတယ်ဒါပေမဲ့တည်လွန်ခဲ့ရင်တောင်မှပြန်ရှင်လာလိမ့်မယ်ဆိုတဲ့ဂတိတော်ဖြစ်ပါတယ်John Webster ဆိုတဲ့အင်္ဂလိပ်လူမျိုးပြဇာရေးစရာဘလူပြောထားခဲ့လဲဆိုတော့16ရာစုနှစ်လောက်မှာเนาะတေချင်းတရားဆိုတာလူတွေအတွက်ထောင်ပေါင်းတောင်းနဲ့ချီရဲ့တကားတွေရှိတဲ့ထွက်ပေါက်တစ်ခုရှိတဲ့နေရာလို့ဖြစ်ပါတယ်လို့ပြောပါတယ်ဆိုတော့ပြောချင်တာတော့ကျွန်တော်တို့တေချင်းတရားဆိုတာလက်တကမ်းမှာရှိတယ်အချိန်မရွေးတည်နိုင်တယ်နေရာမရွေးတည်နိုင်တယ်အွယ်မရွေးတည်နိုင်တယ်ဆိုတာကျွန်တော်တို့သိရတယ်เนาะဆိုတော့တည်ခြင်းတရားဆိုတော့ကျွန်တော်တို့ကြိုးစားစရာမလိုဘဲနဲ့ရရှိတဲ့အရာတစ်ခုလည်းဖြစ်တယ်။နော်တည်ခြင်းလို့ကြိုးစားစရာကိုမလိုဘူးကျွန်တော်တို့တစ်နေ့တစ်ချိန်ဤကမှုချတည်ရမယ့်လူတွေကျွန်တော်တို့ဖြစ်နေကြပါတယ်။ဆိုတော့ဒါပေမဲ့လူတွေကလူတိုင်းကတည်ရမှာတည်ပြီးမယ်။အဲ့ဒီအတွက်ပြင်ဆင်မှုတွေကတအားနည်းနေပါတယ်။ဘာသာရေးသမားတွေဖြစ်စေဘာသာရေးသမားမဟုတ်တဲ့လူတွေဖြစ်စေဒီလိုဖြစ်နေကြပါတယ်။ခဏခဏတည်ရမှာကိုမေ့နေကြတယ်လောဘဒေါသမောဟတွေနဲ့လူတွေပြည့်နေကြတယ်မသိရင်ဒီလောကကြီးကိုတကယ်အမွေပဲဆက်ခံရတော့မဲ့ပုံစံလိုနဲ့ကျွန်တော်တို့လောဘတက်ပြီးမောဟတက်ပြီးတော့ဒေါသတွေရှိနေကြတာတွေ့ရပါတယ်ဒီအရာတွေကျွန်တော်တို့ဖြေဖြောက်နိုင်ဖို့အရေးကြီးပါတယ်အခုတလောကျွန်တော်တို့ဆရာမုံတောင်မလေးရှားရောက်နေဆရာမုံတောင်ရဲ့ဖခင်တော်၎င်းအာမေမြို့မှာရှိနေတဲ့ဆရာခန်ကိုရဲ့ဖခင်တော်၎င်းနော်အာပါစတာဦးရန်အေးကိုရိုင်းတော်၎င်းနော်အလောလောလတ်လတ်Pastor ဆရာ Moses Poe နဲ့ဆရာ VC Mang နေမီခင်တော်၎င်းဆုံးပါသွားပါတယ်ကျွန်တော်တို့ဝမ်းနဲ့ကြည်ကွဲလည်းရှိပါတယ်ဝမ်းနဲ့သောသူနဲ့အတူတူဝမ်းနဲ့ကြပါတယ်ဒါပေမဲ့လို့ကျွန်တော်တို့ရဲ့ဝမ်းနဲ့ခြင်းအတိုင်းမသိဝမ်းနဲ့တော်ညာလည်းပဲเนาะယုံကြည်သူမဟုတ်တဲ့လူတွေလိုမျိုးမဟုတ်ပဲသာသနာပလူတွေလိုမဟုတ်ပဲကျွန်တော်တို့ရဲ့ဝမ်းနဲ့ခြင်းဟာတစ်နေ့ကျရင်ပြန်တွေ့မယ်ဆိုတဲ့မျော်လင့်ချက်လေးနဲ့ကျွန်တော်တို့ဝမ်းနဲ့နေရပါနော်ဆိုတော့ပေါ်လူကတင်းတို့ဒီမျောလင့်ချင်းမရှိတော့သူတို့ဝမ်းနဲ့တကယ်တော့ဝမ်းမနဲ့မြေအကြောင်းတည်တော့သူတို့ရဲ့အကြောင်းကိုမသိမှာစိုးရိမ်နေလို့တင်းတလောနေထဲမှာရေးထားပါတယ်အရေးကြီးပါတယ်ကျွန်တော်တို့တည်တော့သူရဲ့အခြေအနေကျွန်တော်တို့သိရမှာဖြစ်တယ်
တည်တော်သူရဲ့အခြေအနေကိုတိဖို့အတွက်ဘာလို့လဲဆိုတော့တည်ခြင်းရဲ့တစ်ဖက်ဖြစ်တဲ့အသက်ရှင်ခြင်းကိုကျွန်တော်တို့လေးလာမှသာလျှင်တည်ခြင်းကိုပို့ပြီးတော့ရှင်းရှင်းလင်းလင်းသိရမှာဖြစ်တယ်။အသက်ရှင်ခြင်းလူတစ်ယောက်ဟာအသက်ဘယ်လိုဆအရှင်လာသလဲဆိုတော့ကပ္ပောချမ်းခန်းကြီးနှစ်အငယ်ခွန်မှာဘုရားသခင်ကသူဖန်ဆင်းသားတော်လူရဲ့နှာခေါင်းထဲတို့ဇီဝအသက်ကိုမုတ်တော်မူလျင်တဲ့အဲ့ဒီလူကအသက်ရှင်သောတဲ့ဘဝဖြစ်လေသည်လို့ယူထားပါတယ်။ဆိုတော့လူရဲ့ foundation ကလူရဲ့ဖြစ်စဉ်ကလူရဲ့ဖွဲ့စည်းမှုကမြေမုံနဲ့ဘုရားသခင်ရဲ့ဇီဝအသက်ဖြစ်ပါတယ်။ကြောယောဘခန်းကြီး29အငယ်3မှာဘယ်လိုယူထားဆိုတော့ယောဘတော့နော်ငါအသက်ရှင်လျက်တဲ့ငါနှာခေါင်း၌ဘုရားသခင်ပေးတော်မူသောအသက်တည်သည်မြတ်ကာလပတ်လုံးလို့ယူထားပါတယ်။ဆိုတော့သူရဲ့အသက်ကသူကနှာခေါင်းမှာပဲရှိတယ်လို့ပြောချင်ပါသူပြောချင်တာတော့ထွက်သက်ဝင်သက်လေးကိုပဲပြောချင်တာဖြစ်ပါတယ်။ကျွန်တော်တို့ရဲ့ထွက်သက်ဝင်သက်ကလေးနဲ့ကျွန်တော်တို့ရဲ့အသက်တာကျွန်တော်တို့သိရတာဖြစ်တယ်ဆိုတော့ဒီနိယာမအရမြေကြီးနဲ့ဇီဝအသက်ကပေါင်းထားတဲ့အတွက်ကြောင့်လူရှင်ဖြစ်တယ်။တကယ်လို့အဲ့ဒီဇီဝအသက်နဲ့အဲ့ဒီမြေမုံနဲ့ပြန်ကွဲပြီဆိုရင်အဲ့ဒီလူကလူသေးလို့ကျွန်တော်တို့ခေါ်တာဖြစ်တယ်။ဒါပေမဲ့ပြည့်တနာဖြစ်တာကလူတယောက်တည်ရင်တစ်ခုခုကြံတယ်လို့ဒီကနေ့လောကကြီးမှာကမ္ဘာပေါ်မှာရှိတဲ့လူမြောက်များစွာအများစု95ရခိုင်နှုံးလောက်ကအဲ့လိုယုံကြည်မယ်လို့ကျွန်တော်ထင်ပါတယ်။ဆိုတော့စဉ်းစားစရာကအဲ့ဒီလူတယောက်တည်ရင်အထဲမှာတစ်ခုခုဒါမှမဟုတ်တနေရရမှာတစ်ခုခုဒါမှမဟုတ်အပြင်မှာတစ်ခုခုကြံသေးတယ်ဆိုတဲ့ယုံကြည်ချက်ကဘယ်ကလာတယ်လဲဆိုတော့ကျွန်တော်သိဖို့အရေးကြီးတယ်။ဆိုတော့ဘာသာတိုင်းကဒါကိုယုံကြည်နေတဲ့ခါကျတော့ခရစ်ယာန်ဘာသာကပါဝင်ပြီးတော့ယုံကြည်နေတယ်တွေ့ရတဲ့ခါကျတော့အင်မတန်မှဝမ်းနည်းစရာရှိတယ်။ယရိခန်းကြီး16အငယ်73နဲ့74မှာနဂါးဤခတွင်တားရဲဤခတွင်မိဆာပရောဖက်ဤခတွင်ငါထဲကဖားကောင်ကဲလို့တော့ညညူးသောဝိညာဉ်သုံးပါထွက်ရလို့ယူထားပါတယ်။ဒီအကြောင်းအရာကဘာကိုပြောတယ်လဲဆိုတော့လူတွေတည်ရင်တကယ်မတည်ဘူး။တခုခုကြံသေးတယ်ဝိညာဉ်ဒါမှမဟုတ်သူ့ရဲ့တစေတခုခုကြံသေးတယ်ဆိုတဲ့ယုံကြည်ခြင်းကငကားဖြစ်တဲ့ခရိယံမဟုတ်တဲ့တခြားနတ်ကိုကွယ်တယ်ဒါမှမဟုတ်တခြားယုံကြည်မှုအကုန်လုံးကိုငကားခတွင်းလို့ခေါ်ခြင်းဖြစ်တယ်။တားရဲခတွင်းဆိုတာတော့Roman Catholic ကိုပြောခြင်းဖြစ်တော့မိဆာ prophet ဆိုတော့ Protestant others Protestant ပေါ့နော်အဲ့ဒီပုံကိုယ်တွေအကြောင်းပြောထားတာဖြစ်တယ်ဒီပုံကိုယ်တွေရှင်နေဖားကောင်ကဲလို့တော့ညူတော်ဝိညာဉ်ဆိုတာအဲ့ဒီအရာကဒီလူတယောက်တည်ရင်မတည်သေးဘူးဆိုတဲ့အရာထွက်လာတယ်ဆိုတဲ့အကြောင်းအရာဖြစ်ပါတယ်ဒီအကြောင်းအရာကဘယ်ကနေစပြီးတော့မြစ်ပြန်ခံလာတယ်လဲဆိုတော့ဧဝစီမှာဘုရားသခင်ကအာဒံနဲ့ဧဝကိုအီတီးကိုမစားနဲ့မစားရင်သေမယ်လို့ပြောထားတယ်။ဒီသေမယ်ဆိုတဲ့အခြေအကိုမွေလာပြီးတော့ဤကံအမှန်သေးရမည်မဟုတ်လို့ကပ္ပောချမ်းခန်းကြီးတုံးငယ်လေးမှာပြောလိုက်တဲ့အခါကျတော့ဤကံအမှန်သေးရမည်မဟုတ်ဆိုတဲ့လူထဲကနေမသေးနိုင်သေးတဲ့အရာတစ်ခုကြံသေးတယ်ဆိုတဲ့အရာကိုမြဖြားခံလာပြီးတော့ဒီကနေ့အထိအဲ့ဒီယုံကြည်မှုကအမျိုးမျိုးပုံစံအမျိုးမျိုးနဲ့ကွဲသွားတာဖြစ်တယ်ဆိုတော့သိရတယ်ဆိုတော့တကယ်တမ်းကျတော့တမာချန်းစာရဲ့တွင်တင်ချက်အရတမာချန်းစာကအဲ့ဒီလိုကျွန်တော်တို့လုံးဝမတွင်တင်စားပါဘူးအဲ့ဒီအတွက်ကြောင့်เนาะဒါဆိုရင်တမာချန်းစာကလူတယောက်မှာဝိညာဉ်မရှိဘူးလို့ပြောချင်တာလားအဲ့ဒီလိုပြောတာမဟုတ်ခန္ဓာစိတ်ဝိညာဉ်ဆိုတာရှိတယ်ဆိုတော့တမာချန်းစာတမှာတိကျရေးထားတယ်ဒါဆိုရင်ခန္ဓာစိတ်ဝိညာဉ်ဆိုရက်၃ပါးကဘာတွေလဲ၃ခုလားဆိုတော့၃ခုမဟုတ်ဘူးအဲ့ဒါပဲကျွန်တော်တို့ပြဿနာကကျွန်တော်တို့ခန္ဓာကတစ်ခုပြီးတော့အထဲမှာဝိညာဉ်တစ်ခုရှိနေသေးတယ်ဆိုတော့နှစ်ခုလို့ပုံစံမျိုးကျွန်တော်တို့သဘောပေါက်ထားတယ်။တမာကျန်းစာတွင်တင်ချက်အရာဆိုရင်ကျွန်တော်တို့ခန္ဓာရဲ့ကျွန်တော်တို့စိတ်ရဲ့ကခွဲခြားလို့မရဘူး။အဲ့ဒီလိုပဲကျွန်တော်တို့ခန္ဓာရဲ့စိတ်ရဲ့ဝိညာဉ်ရဲ့က၃ခုဖြစ်မနေဘူး။အခေါ်အဝေါ်သာ၃ခုဖြစ်သွားတာဖြစ်တယ်။အဲ့ဒီကျွန်တော်တို့ရဲ့ဒီခန္ဓာကိုယ်ကြီးကကျွန်တော်တို့ရဲ့ဝိညာဉ်ဖြစ်နေတယ်ဆိုတာကိုတမာကျန်းစာရဲ့တွင်တင်ချက်ရသိရတယ်။ဥပမာအားဖြင့်ဆိုရင်ကျွန်တော်တို့တမန်တော်ဥဒ္ဓခန်းကြီးနှစ်အငယ်47ထဲမှာ 3000 souls နော်ဝိညာဉ်3000ရရှိသွားတယ်ဆိုတော့ကျွန်တော်တွေ့ရတယ်ဆိုတော့ဥပမာတချို့လူတွေကcrusade လုပ်တာ effort လုပ်တာလို့တွားပြီးဆိုရင်ဝိညာဉ်5လုံးရတယ်ဝိညာဉ်15လုံးရတယ်စသဖြင့်ကျွန်တော်တို့ဝိညာဉ်လို့3လုံးပြီးတော့လူပင်းနှစ်ယောက်ပြောင်းလဲတယ်ဆိုတာထက်ဝိညာဉ်လို့ကျွန်တော်တို့တင်စားပြီးခေါ်လိုက်တာဖြစ်တယ်ဒီအကြောင်းအရာပဲဖြစ်ပါတယ်ကျွန်တော်တို့ရဲ့ခန္ဓာစိတ်ဝိညာဉ်ဆိုတာ၃ခုစလုံးဟာကျွန်တော်တို့ပဲဖြစ်တယ်တခြားတယောက်မရှိဘူးကျွန်တော်တို့အထက်မှာလည်းနောက်တယောက်ရှိမနေဘူးကျွန်တော်တို့ပဲဖြစ်တယ်ဆိုတာသိရတယ်အဲ့ဒါကြောင့်
တက်တလုံးနေဩဝါစာဖရဆာဆာခန်းကြီးငါငယ်23တုံးပါဆိုလို့အပြစ်တင်ခြင်းမရှိဘူးရင်အတွက်မာထားတာတွေ့ရပါတယ်ဆိုတော့ကျွန်တော်အဲ့လိုပြောတဲ့ခါကျတော့ဒါဆိုရင်ကျွန်တော်လူသေးတွေဒါမှမဟုတ်ရင်ဘာဖြစ်လို့လူသေးပါဘာလို့ချောက်တယ်လဲဒါမှမဟုတ်အစိမ့်သေးတွေဘာလို့ချောက်တယ်သူတို့ပြန်အစိမ့်သေးတွေချောက်တတ်တယ်ဘာဖြစ်လို့ချောက်တယ်လဲဆိုရင်ဒါကစာသင်နဲ့သူ့ရဲ့အဖော်တွေဖြစ်တယ်
သူဖော်ပြပြီးတော့ခရစ်တော်စီတောင်လာသေးတယ်ဆိုတော့ဒီစာတန်ကနော်ကျွန်တော်တို့တေသွားမဲ့လူဒါမှမဟုတ်တေတဲ့လူတယောက်ယောက်ရဲ့ရုပ်သူ့ရဲ့အင်ဂျီပုံစံမျိုးသူ့ရဲ့ပုံစံတွေအကုန်လုံးကိုတုခိုးပြီးတော့ကျွန်တော်တို့စီကိုချင်းကပ်ပြီးကျွန်တော်တို့ကိုလိန်တတ်ပါတယ်နော်ဒီအဲ့ဒီအတွက်ကြောင့်ကျွန်တော်အစိမ့်တေတို့လူတေတို့ဆိုတာတကယ်တော့ကျွန်တော်တို့တွေ့ရတဲ့အဲ့ဒီအစိမ့်တေလို့ဒါမှမဟုတ်လူတေလို့ရုပ်အဲ့ဒီလူတွေလိုပုံစံကတကယ်တော့အဲ့ဒီလူမဟုတ်တော့ဘဲနဲ့စာသင်နဲ့သူ့ရဲ့အပေါင်းအပေါ်တွေကဟန်ဆောင်နေခြင်းဖြစ်တယ်ဆိုတာကျွန်တော်ကျမ်းစာအရာသိရပါတယ်ဆိုတော့အဲ့ဒီလူလိန်တော့ရောဘာအကျိုးရှိမလဲဆိုတော့လူတယောက်ကတည်ရင်တကယ်မတည်ဘူးဆိုတဲ့အကြောင်းအရာမှာเนาะအကျိုးဆက်တွေအများကြီးရှိတယ်နံပါတ်၁ကလူတယောက်မှာဒုတိယခွင့်ရ second chance ပေါ့เนาะလူတယောက်မှာ second chance ရှိနိုင်သေးတယ်ဆိုတာကိုသူတို့ကပေါ်ပြခြင်းဥပမာ Roman Catholic ကဆိုရင်လူတယောက်တည်ပြီဆိုရင်ငရဲလေးကိုရောက်တယ်အဲ့ဒီကနေသူအော်နေတဲ့အချိန်မှာကိုယ်ဆုတောင်းပေးလိုက်မယ်ဆိုရင်ကောင်းကင်ဘုံကိုเนาะ Paradis တုဘုံကိုပြောင်းလို့ရတယ်ဆိုတဲ့ယုံကြည်ချက်မျိုးဝင်လာတယ်เนาะ by the way ပေါ့เนาะဆိုတော့ဒီ Protestant အနေနဲ့လည်းဘယ်လိုယုံကြည်လဲလူတယောက်ကဘာပဲလုပ်လို့ဘယ်လိုပဲနေနေကယ်တင်ခြင်းဆုံးရှုံးလို့မရတော့ဘူးဆိုတဲ့ယုံကြည်ချက်မျိုးဝင်လာတဲ့အခါကျတော့အဲ့ဒါတစ်ချက်နောက်တစ်ချက်ကျတော့လူကတေလို့မရဘူးလို့သူကပြောလိုက်တဲ့အခါကျတော့ဟိုးကဘာဦးမှာเนาะအာဒာနဲ့အေဝါကိုတင်းတို့စားတော်လဲမတေဘူးလို့ပြောတဲ့အရာကိုဆက်ပြီးတော့ထိမ့်သိမ့်သွားတာဖြစ်တယ်။အဲ့ဒီတကြောင်သူ့ရဲ့အကျိုးဆက်ကဖျားစကားမမှန်ဘူး၊မွေစကားမှန်တယ်ဆိုတဲ့အရာမျိုးပြီးတော့လူတယောက်ကတေရင်လဲကိစ္စမရှိဘူး။နောင်ဘဝမှာပြန်ပြီးတော့ chance တစ်ခုရှိလိမ့်မယ်ဆိုတဲ့အကြောင်းအရာမျိုးနဲ့ကျွန်တော်တို့ကိုစာသင်မှန်တာကလက်ပတ်နေခြင်းဖြစ်တယ်။ပြီးတော့အရေးကြီးတာကတော့ကျွန်တော်တို့เนาะသတင်းစာတွေဘာတွေဖတ်ပြီးဆိုရင်အဲ့သတင်းစာကြောဖက်ပိုင်းမှာကျွန်တော်တို့ခဏခဏတွေ့ရတယ်ခရစ်တော်နဲ့အိပ်ပျော်ခြင်းဆိုတဲ့အရာဖြစ်တယ်ခရစ်တော်နဲ့အိပ်ပျော်ခြင်းဆိုတဲ့အရာကျွန်တော်တွေ့လိုက်ပြီဆိုတာနဲ့ဘယ်သူသိတယ်ဆိုတော့ကျွန်တော်တို့ဘယ်လိုသိရလဲဆိုတော့ဒါခရစ်ယာန်တွေသိတယ်ဆိုတော့ကျွန်တော်တွေ့ရပါတယ်ဆိုတော့ခရစ်တော်ကတော့အဲ့ဒီသေခြင်းတရားကိုဘာနဲ့နိုင်ရှင်ထားဆိုအိပ်ပျော်တယ်လို့နိုင်ရှင်ထားတာတွေ့ရတယ်เนาะယောဟန်ခန်းကြီး7အငယ်7မှာငါတို့အဆွေလာဇရုဒီအိပ်ပျော်ဤသူ့ကိုနိုးခြင်းအလို့ငါငါသွားမိလို့ခရစ်တော်ကပြောတယ်။သေခြင်းအခြေအနေကတတိမိတ်ချင်းဖြစ်တယ်။ तू ကအိပ်ပျော်တယ်လို့ခရစ်တော်သင်စားတကယ်တော့လာဇရုသေတာ၄ရက်ရှိနေပြီ။နော်အဲ့ဒီအချိန်မှာခရစ်တော်ပြောတယ်ဆိုတာအိပ်ပျော်တယ်လို့သင်စားလိုက်တာဖြစ်တယ်။ယောဘခန်းကြီး3အငယ်7မှာထိုတို့မပြုတ်ရင်ငါသည်အိပ်၍ငြိမ့်ပြီးပျော်လျက်နေပြီးအိပ်ပျော်နေပြီလို့ပြောတာဖြစ်တယ်။ယောဘခန်းကြီး14အငယ်7မှာလူသည်အိပ်ပြီးမှနောက်တဖန်မထရမိုးကောင်းခင်မကုံမဆုံးမိတိုင်းမနှိုးရပြောချင်တာကဘာမကုံဆုံးမိမနှိုးရလူကအိပ်ပြီးရင်ဆိုနောက်တစ်ခါမထရလို့ရေးထားပါတယ်စာလံဆက်သုံးငယ်သုံးပါလဲကျွန်ုပ်ဤဖျားသခင်ထားရပါကျွန်ုပ်စကားကိုမှတ်နာမှတ်နာပြုရညှက်နာပြုရ sorry ကျွန်ုပ်စကားကိုမျက်နာပြုရနားထောင်တော်မူပါကျွန်ုပ်မျက်စိကိုလင်းစေတော်မူပါသို့မဟုတ်ရင်အသေးအိပ်ပျော်ခြင်းတို့ရောက်ရပါမည်လို့ရေးထားပါတယ်ယေရမိ53:39မှာနောက်တဖန်မနိုးပဲအစင်မဖြစ်အိပ်ပျော်မီအကြောင်းလို့ရေးထားပါတယ်။ဒန်ယေလ7ငယ်နဲ့မှာထိုကာလ၌မြေမုန်း၌အိပ်ပျော်သောသူများတို့သည်နိုးကြလိမ့်မည်လို့ပြောပါတယ်။နော်။ဆိုတော့နောက်ကြမ်းချက်တွေထပ်ဖတ်မယ်ဆိုရင်အဲ့ဒီအရေးကြီးတဲ့အရာတွေကတော့လူတယောက်ကအိပ်ပျော်သွားပြီ။အိပ်ပျော်သွားပြီဆိုရင်သူဘာမှမသိတော့ဘူးဆိုတော့ကျွန်တော်သိရမယ်။ဒေသနာကျမ်းအခန်းကြီး9ငယ်5မှာအသက်ရှင်သောသူတွေမိမိတေရမည်ကိုသိ၏။တည်သောသူမူကားအဘဲအရာကိုမျက်မသိအကျိုးအဖြစ်ကိုလည်းမခံရသူ့ကိုလည်းမိလျော့တတ်ကြ၏တည်သောသူကြရင်မိဆိုတဲ့စကားအရာပဲဆိုတော့အသက်ရှင်သောသူကတည်ရမှာကိုသိပေမဲ့လို့တည်သောသူကဘာမှမသိအကျိုးအဖြစ်လည်းမခံရဘူးသူ့ကိုလည်းမိလျော့တယ်လို့ရထားတယ်အငယ်6ကိုဆက်ဖတ်မယ်ဆိုရင်သူ၏ချစ်ချင်းမုန်းချင်းညူဆူချင်းလည်းပျောက်ပြက်၏နေအောင်မှာပြုသည်မှသောအမှု၌သူတပားနဲ့ရောနှော၍မဆိုင်ရဆိုတော့နော်သူရဲ့ချစ်ချင်းလည်းမရှိတော့မုန်းချင်းလည်းမရှိညူဆူချင်းလည်းမရှိတော့ကျွန်တော်တို့ဒီကနေ့အပြင်မှာပြနေတဲ့ Harry Potter တို့ Ghost Rider တို့ Ghost တို့အဲ့လိုဇလံမြောက်များစွာရှိတယ်မလေးရှားဆုံစသဖြင့်အများကြီးရှိတယ်
တော့ကြည့်မယ်ဆိုရင်အဲ့ဒီတရေကလူကိုချစ်တာမျိုးလူကိုမုန်းတာမျိုးလူကိုအမျက်ထွက်ပြီးတော့ကလဲစားချေတာမျိုးเนาะကျွန်တော်တို့နာမည်ကြီးတဲ့ကျွန်တော်တို့မြန်မာနိုင်ငံမှာဆိုရင်ဒီနေပြည်တော်နဲ့ရန်ကုန်ကြားထဲမှာရှိမိုင်းတိုင်ဘလောက်လဲမသိကျွန်တော်မှမသိတော့ဗီဒီယိုခွေတောင်ထွက်တယ်ထုတ်တယ်အဲ့ဒီလူနေရာမျိုးအဲ့ဒီဗီဒီယိုခွေထုတ်တော့အဲ့ဒီဒါအမိတွေကိုကားနဲ့ဝင်တိုက်မိတဲ့လူကိုပဲပြန်ပြီးတော့မုန်းပြီးတော့ပြန်ပြီးလှုပ်နေတဲ့ပုံစံမျိုးကျွန်တော်တို့မရှိတော့ဘူးလို့တမန်ကျမ်းစာကဖော်ပြထားပါတယ်เนาะအပြင်မှာရှိရင်ရှိမယ်ခုနပြောတဲ့ကောင်းကင်တမန်နတ်ဆိုးတွေဟန်ဆောင်ထားတာဖြစ်တယ်ဒေသနာကျမ်းခန်းကြီးကိုငယ်30ကိုဆက်ဖတ်မယ်ဆိုဆောင်ရွက်စရာမှုရှိသမျှတို့ကိုစူးစားအားထုတ်၍ဆောင်ရွက်လော့အเจ้าမူကယတင်ယခုတွားရောက်လက်တန့်တော့အယက်တီးဟူသောမရဏနိုင်ငံအဲတေချင်းတယောက်ပြောတာ night လှုပ်ဆောင်ခြင်းမရှိကျန်းစီခြင်းမရှိတိတ်ပံတတ်မရှိပညာမရှိပါတကားလို့ပြောပါတယ်ကျွန်တော်တို့အခုအသက်ရှင်တော့မှလှုပ်เสียရရှိတာလှုပ်ပါတေပြင်းဘာမှ chance မရှိတော့ဘူးလို့ရေးထားတာဖြစ်တယ်135ခုမြောက်သောစာလံပိုင်းငယ်စက်ခွန်မှာတေလွန်သောသူငိမ့်ရာထဲတို့ဆင်းသောသူရှိသမျှတို့ဒီထာဝရဘုရားကိုမချီးမွမ်းရကြလို့ပြောပါတယ်ဘုရားသခင်စီမှာပျော်နေတာတို့ဘုရားသခင်ကိုချီးမွမ်းနေတာစသဖြင့်အဲ့ဒါတွေမရှိဘူးလို့ရေးထားတာဖြစ်တယ်ဆိုတော့စာလံ146ခုမြောက်သောစာလံပိုင်းငယ်6မှာသူကြီးအသက်ထွက်၍မြေမုံတို့ပြန်သွားတတ်၏ထိုနေ့ချင်းတွင်သူ၏အကြံစီတို့သည်ပျက်စီးကြ၏လို့ရေးထားပါတယ်ဆိုတော့လူတွေကမြေမုံထဲကိုသွားပြီးတော့အဲ့ဒီနေ့မှာပဲကျွန်တော်တို့အကြံစီတွေချက်ချင်းပျောက်ပျောက်သွားတယ်ဆိုတော့ကျွန်တော်သိရပါတယ်တမန်ကျမ်းစာကနေလာတဲ့ကျွန်တော်တေချင်းကနေထားမြောက်တော်သူများအကြောင်းကျွန်တော်တို့အချက်နည်းနည်းလေ့လာကြည့်မယ်ဘာဖြစ်လို့လဲဆိုတော့တေတဲ့လူတွေကတေတဲ့အချိန်မှာတခုခုသိနေသလားမသိဘူးလားဆိုတော့ကျွန်တော်တို့သိဖို့အတွက်ကျွန်တော်တို့လောကကြီးမှာကျွန်တော်အပြင်မှာရှိနေတဲ့လူတွေကိုသွားမေးမယ်ဆိုရင်အမျိုးမျိုးထွက်ရင်ထွက်လိမ့်မယ်။ဘာဖြစ်လို့လဲဆိုတော့တေချင်းတရားရင်ဆိုင်ရတဲ့လူမရှိဘူး။တမန်ကျမ်းစာထဲမှာတေချင်းတရားရင်ဆိုင်ပြီးတော့နိုးလာတဲ့လူပြန်ထလာတဲ့လူတွေတချို့ရှိနေတဲ့အတွက်ကြောင့်အဲ့ဒီပုံကိုယ်တွေအကြောင်းကျွန်တော်လေ့လာမယ်ဆိုရင်နံပါတ်1အီလီယာက300ခန်းကြီးစက်ခွန်ငယ်စက်ခွန်ကနေ23မှာနော်ဒီမုံနဲ့စီနဲ့မခမ်းဘဲနဲ့ထားတဲ့ဒါအမိနဲ့ရောက်ရဲ့ဒါသူအဲ့ဒီဒါတေသွားတဲ့အခါဆိုသူထမြောက်ခိုင်းတယ်ဒီရာနဲ့ချက်ချင်းထမြောက်ခိုင်းတဲ့အတွက်ကြောင့်ကျွန်တော်တို့အဲ့ဒီထဲမှာဘာမှဘာအကြောင်းအရာမှမရေးထားဘူးအဲ့လိုပဲအေလိယာပဲ400ခန်းကြီး4အငယ်30ကနေ39မှာသူ့ကိုအများနဲ့ဧကန်နဲ့ရှင်နေအမျိုးသမီးရဲ့သားတည်သွားတယ်အဲ့ဒါလည်းရှင်ပြန်ထမြောက်စေတယ်အဲ့ဒီသားလည်းဘာမှမပြောဘူးဆိုတော့အေလိရှေရဲ့သူ့ရဲ့အယိုးသူ့ရဲ့ဂူထဲမှာသူ့အယိုးတွေရှိနေတယ်အဲ့ဒီချိန်မှာဤဒီလာလူမျိုးတွေကလူတယောက်ကိုတကြိုဖို့လာတဲ့အချိန်မှာမောဘတက်ခြိတက်လာတာတွေ့တဲ့ခါကျတော့သူတို့အဲ့ဒီသူတို့ရဲ့အလောင်းကိုလွန့်ပစ်လိုက်တဲ့ခါကျတော့အီလီရှဲရဲ့အယိုးတွေနဲ့တွားထီလို့အဲ့ဒီလူကပြန်ပြီးရှင်ပြန်ထားမြောက်တာတွေ့ရတယ်400အခန်းကြီး73ငယ်27မှာတွေ့ရတယ်ဆိုတော့ထူးထူးဆန်းဆန်းတွေပဲဆိုတော့အဲ့ဒါကဓမ္မဟောင်းကျမ်းထဲမှာဖြစ်တယ်ဓမ္မတိကျမ်းထဲမှာဆိုရင်လူကခန်းကြီးခွန်ငယ်71ကနေ79နိုင်နာမြို့ကိုတွားတဲ့နော်မုတ်ဆိုးမကတဦးသီးသောသားရှိတယ်။အဲ့ဒီသားကိုသူကြိုဖို့သွားတဲ့အချိန်မှာခရစ်တော်နဲ့သွားတွေ့တယ်။မုတ်ဆိုးမရဲ့ one and play နဲ့သူ့မှာရှိတဲ့သားလေးအတွက်အင်မတန်မှ one နဲ့အချိန်မှာခရစ်တော်တွေ့တော့စိတ်မကောင်းတော့သူ့ကိုခဏရက်ပါဆိုပြီးတော့ဒီသားငယ်လေးကိုသူနိုးပေးလိုက်တယ်။ဆိုတော့တွေ့ရတယ်။ဆိုတော့အဲ့ဒီထသွားတဲ့ဒီကလေးကဘယ်နဲ့ရက်တည်သွားပြီးတော့ဘလူဘာတွေပြောလဲဆိုတော့ကျွန်တော် record မလုပ်ထားဘူး။ပြီးတော့လူကာခန်းကြီး၈ငယ်41ကနေ56မှာနော်ယာအီရူဂျေရီယပ်နော်တရားစရမူရဲ့သမီးအသက်ဆက်နေနေအရွယ်သူ့သမီးလေးနေမကောင်းလို့လာတာဒီကတကယ်တော့သူရောက်တဲ့အခါကျတော့နော်တည်သွားတယ်တည်သွားတာလူတွေငိုတဲ့အခါကျတော့ခရစ်တော်ကသူတို့ကိုဖယ်ခိုင်းတယ်သူအဲ့တည်နေတာမဟုတ်အဲ့နေတာလို့သူပြောပါတယ်ပြောတော့လူတွေကခက်နဲ့ပြီးကြီးတာပေါ့အဲ့ဒီအချိန်မှာသူကတပည့်တော်တွေတချို့၃ယောက်လောက်ပဲဝင်ခိုင်းပြီးတော့မိသားစုတွေနဲ့သူကအဲ့ဒီကလေးမလေးကိုသူနိုးလိုက်တယ်ခရစ်တော်ကနိုးလိုက်တဲ့အခါကျတော့ဒီကလေးမလေးထလာတာတွေ့ရတယ်ဆိုတော့သူအိတ်ပြော်တယ်လို့ပြောတဲ့အခါကျတော့ဘေးကနေပဝင်းကျင်ကနေသူ့ကိုစန့်ကျင်ကျင်တဲ့လူတွေကဒီကလေးမတကယ်တော့တိတ်တာမဟုတ်ဘူးသူပြောတာပဲအိတ်တယ်လို့သူပြောတာပဲဆိုပြီးတော့ပြောနေပါတယ်နော်အဲ့ဒီဆိုကြောင့်ခရစ်တော်ကယောဟန်ခန်းကြီး7ငယ်43မှာလာဇရုတည်ခြင်းကနေထမြောက်စေတာကျွန်တော်တွေ့ရတယ်လာဇရုတည်တာ၄ရက်ရှိပြီတကယ်တော့သူစနေမကောင်းတဲ့အချိန်မှာသူ့ကိုခေါ်ခိုင်းတယ်ခရစ်တော်အနေချာရောက်နေတယ်သူ့ကိုခေါ်ခိုင်းတာဆိုခရစ်တော်ကလာတယ်လာမယ်လို့ပြောပြီးတော့အေးဆေးလို့လာဇရုတည်သွားတယ်သူရောက်တဲ့အခါကျတော့
မာတာကပြောတယ်အာကိုလိုသာရှိခဲ့မယ်ဆိုကျွန်တော်ကျမမောင်သေးမှာမဟုတ်ဘူးလို့ပြောတယ်ခရစ်တော်ကလာဇရုမသေးပါဘူးလာဇရုအိပ်ပျော်နေတယ်လို့ပြောပါတယ်နော်ဆိုတော့ဒီစကားပြောခြင်းအရာကိုကြည်ချင်းအဖြစ်ခရစ်တော်ကနော်သေခြင်းတရားကိုအိပ်ပျော်ခြင်းနဲ့ပဲနိုင်ရှင်ထားတာတွေ့ရတယ်ဆိုအငယ်53မှာလာဇရုတင်းကျိုင်းကိုသွားတယ်တင်းကျိုင်းကိုသွားပြီးတော့တင်းကျိုင်းဂူကြီးကိုဖွင့်ခိုင်းတယ်ဖွင့်ခိုင်းတဲ့အခါကျတော့ဘာပြောလဲဆိုတော့ကိုယ်တော့နန်နေပြီမဖွင့်ခိုင်းနဲ့တော့လို့ပြောနေကြတယ်เนาะခရစ်တော်ကဖွင့်ပါလို့ပြောလိုက်တယ်ဆိုတော့ဖွင့်လိုက်ရတယ်ဆိုတော့လာဇရုသေခြင်းမှာသေချာတာကတော့နန်နေပြီ၄ရက်မြောက်နေပြီလာဇရုကလည်းလူကြီးဖြစ်နေတယ်အဲ့ခါကျတော့သူကြောက်ကြီးကိုလိမ့်ပြီးတော့လာဇရုထွက်လာလို့ပြောပါတယ်ကြီးတော်အတန်နဲ့ပြောတယ်လို့ရေးထားပါတယ်ဆိုတော့အရေးကြီးတာကလာဇရုဆင်းလာပါလို့မပြောတယ်လို့လာဇရုတက်လာခဲ့လို့မပြောအခုချိန်မှာတတော်များများလူတွေယုံကြည်တာလူတယောက်ထေသွားပြီဆိုရင်ကောင်းကင်ချက်ချင်းတက်တာတို့မြေကြီးထဲမှာငရဲထဲရောက်သွားတာတို့အဲ့ဒီလိုယုံကြည်ကြတယ်ဒါပေမဲ့ခရစ်တော်ကလာဇရုကိုခေါ်တဲ့ချိန်မှာဆင်းလာခဲ့အစသဖြင့်တက်လာခဲ့အစသဖြင့်မခေါ်ဘဲနဲ့ထွက်လာတော့လို့ပြောပါတယ်ဆိုတော့ဒီအချက်ကိုကြည့်ချင်းအပြင်လာဇရုဟာအဲ့ဒီနေရာမှာပဲရှိနေတယ်ဆိုသိရတယ်ထွက်လာတဲ့အခါကျတော့ပတ်သီးတွေသူ့ကိုဖြေခိုင်းတာတွေ့ရတယ်ဆိုတော့နောက်တစ်ခုကကျတော့တမန်တော်ဝုဒ္ဓကံကြီးကိုအငယ်36ကနေ40မှာတွေ့ရတယ်ပေတရုကဒေါ်ကာတပိတအမျိုးသမီးကိုရှင်ပြန်ထမြောက်ခိုင်းခြင်းဖြစ်ပါတယ်ဒီအမျိုးသမီးလည်းထမြောက်ပြီးတော့ဘာမှမသိဘူးเนาะသူထမြောက်ပြီးတော့သူဘာမှပြောစရာမရှိဘူးပြီးတော့နောက်တစ်ခုကကျတော့တမန်တော်ဝုဒ္ဓခန်းကြီး20ငယ်ခွန်ကနေ7နှစ်မှာဥဒုခုပေါလုကတရားဟောပြီးတော့ညအမိုးတော်တော်ချုပ်သွားတဲ့အခါကျတော့အဲ့ဒီဥဒုခုကပရင်ပေါက်ကနေနားထောင်ပြီးတော့ပရင်ပေါက်ပေါ်နေပြုတ်ကျပြီးတော့တေသွားတယ်เนาะအဲ့ဒီလူလင်လေးကအဲ့ဒါနဲ့ရှင်ပေါလုကဆူတောင်းပေးပြီးတော့ဥဒုခုလေးပြန်ပြီးရှင်ပြန်ထမြောက်လာတာတွေ့ရတယ်။အဲ့ဒီအတွက်ကြောင့်ဒီကြမ်းချက်တွေအရနော်ရှင်ပြန်ထမြောက်တဲ့လူ6ယောက်လောက်ရှိတယ်။အဲ့ထက်မှာအရေးကြီးဆုံးကတော့ခရစ်တော်ဖြစ်တယ်။ခုနှစ်ခုမြောက်ပေါ့နော်။ဆိုတော့ခရစ်တော်လည်းရှင်ပြန်ထမြောက်တာဖြစ်တယ်။ခရစ်တော်ရဲ့အကြောင်းကိုခဏနေကျွန်တော်ပြန်ပြောမယ်။ဒီတေချင်းတဲ့နေရှင်ပြန်ထမြောက်တဲ့လူတွေထဲမှာနော်လာဇရုရဲ့ထမြောက်ခြင်းကရဲ့အကြာရှည်ဆုံးဖြစ်တယ်။ဆိုတော့လာဇရုကတကယ်လို့များအပြင်ဖက်မှာပေါ့နော်ယခုချိန်မှာပြင်ဖက်မှာလူတယောက်ရှင်ပြန်ထမြောက်လာမယ်၄ရက်လောက်ပုတ်တိုးပြီးတော့ထလာမယ်ပြန်ရှင်လာမယ်ဆိုရင်ကျွန်တော်တို့ဘာတွေနေကြမလဲဟာခမရဟိုဖက်သွားတော့ခမရတေသွားတော့ကောင်းကင်ကိုခမရချီဆောင်သွားတာလားခမရငရေထဲရောက်လာဘာတွေရှိလဲဘယ်သူတွေဘယ်လိုလုပ်နေကြတယ်ဘယ်လိုအစားအစာတွေရှိလဲအော်လာပေါင်းများစွာမိဂွန်ပေါင်းများစွာကျွန်တော်တို့လာဇရုကိုမေးမှာဖြစ်တယ်ဒါပေမဲ့လာဇရုကိုဘယ်သူမှမမေးတာတကြောင်လာဇရုကလည်းဘာမှတွေ့ကြုံတာမရှိခဲ့တဲ့ကြောင်ပြောစရာတခုမှမရှိတာတဲ့ကြောင်ကျွန်တော်တို့ကျန်းစာထဲမှာတွေ့ရတယ်ဆိုတော့တေချင်းတရားတစ်ဖက်မှာနော်လောလောဆယ် तू อ่ะအဲ့အနေနဲ့တဲ့ကြောင်ဘယ်မှမသွားဘူးဆိုတာကျွန်တော်တို့တွေ့ရတယ်ဆိုတော့မေးစရာပြန်ရှိတာတခုကကျတော့ဒေသနာကျမ်းအခန်းကြီး7နှစ်အငယ်ခွန်ကိုကျွန်တော်ပြန်ကြည့်မယ်ဆိုရင်ဒေသနာကျမ်းအခန်းကြီး7နှစ်အငယ်ခွန်ကိုကြည့်မယ်ဆိုရင်ထိုကာလ၌ညီမုံဒီနေရင်းမြေတို့၎င်းဝိညာဉ်ဒီအရင်ပေးတော်မူသောဘုရားသခင်ထံသို့၎င်းပြန်သွားရလိမ့်မည်လို့ရေးထားပါတယ်ဆိုတော့ဒီကြမ်းချက်ကိုကြည့်ချင်းအဖြစ်ဩမြေမုံကမြေကိုသွားတာပဲဝိညာဉ်ကဘုရားသခင်စီပြန်လာပဲလို့တီးလိုက်တဲ့အချိန်မှာဩဘုရားသခင်စီမှာဆိုတော့လူတွေကတယောက်နဲ့တယောက်နှစ်သိမ့်နေအာခမားငုံမနေနဲ့ခမားအမေကအခုကောင်းကင်မှာနင့်ကိုကြည့်ပြီးတော့ရီတောင်ရီနေတယ်ဆိုတော့နှစ်သိမ့်မှုမျိုးကခရစ်ယာန်တို့တော်ရင်မှာကျွန်တော်တို့အများကြီးကြားနေရတာဖြစ်တယ်တမန်ကျမ်းစာကအဲ့ဒီအပိုင်းကိုရေးသလားဆိုတော့ကျွန်တော်သေချာပြန်သိရမှာဖြစ်တယ်။ဘုရားသခင်ကမြေကမြေသွားတယ်ဝိညာဉ်ကအရင်ပေးတော်မူသောဘုရားသခင်စီကိုပြန်သွားတယ်ဆိုတဲ့နေရာမှာအဲ့မှာတိနေတာမျိုးခံစားနေတာမျိုးလုံနေစဲတခုကိုပြောနေတာထက်ဘုရားသခင်ကအသက်ကိုပိုင်တော်သူဖြစ်ကြောင်းကိုဖော်ပြနေခြင်းဖြစ်တယ်။ဒေသနာကျမ်းအခန်းကြီး3အငယ်19မှာတရိษာနဲ့လူတွေကသေပြီဆိုရင်အတူတူပဲဖြစ်တယ်လို့ရေးထားတယ်။ဆိုတော့ကျွန်တော်တို့မနှင်းညတ်သက်စားတဲ့ကြက်ဖာကြီးတကောင်ဒီကနေ့မနဲ့ဆော့ဆော့စီစီလာတွန်တာမျိုးကြားဘူးလားတကောင်မှမကြားဘူးဘာဖြစ်လို့လဲဘာဖြစ်လို့တွန်မှာလဲဆိုတော့တရိษံနဲ့လူကသေတဲ့နေရာမှာသူ့ရဲ့အခြေနေချင်းတူတယ်လို့ဒေသနာကျမ်းကရေးထားတာတွေ့ရတယ်ခုနကကျွန်တော်တို့ဖတ်သွားတဲ့အခန်းကြီး6ဒေသနာကျမ်းအခန်းကြီး6အငယ်9မှာလဲရှင်တဲ့လူကသေရမှာတက်ရှင်တော့သူကမိမိသေရမှာသိတယ်သေတော့သူကဘာဖြစ်ရမလဲဆိုတာသူတို့ဘာလုပ်တယ်လဲဘာလဲဆိုတာသူတို့မသိတော့ဘူးလို့ရှင်းရှင်းလင်းလင်းရေးထားတဲ့အတွက်ကြောင့်เนาะ
ဒီနေရာမှာမြေမုံကမြေမုံကိုသွားတယ်ဝိညာဉ်ကဝိညာဉ်သွားတယ်ဆိုတာကျွန်တော်တို့အာဝိညာဉ်ကဖရဲသခင်စီသွားတယ်ဆိုတာเนาะဖရဲသခင်စီမှာအသက်ရှင်နေကြောင်းပြောနေတာမဟုတ်ဘူးဆိုတာနောက်ထပ်သိရပါတယ်ပြီးတော့အာရှောလမုန်ကဒီဒေသနာကျမ်းတစ်ခုလုံးကိုရေးတဲ့အချိန်မှာလူတွေနေရောင်အောက်မှာလှုပ်သမျှအရာအလုံးအနတ္တဖြစ်တဲ့အကြောင်းလူတွေအကြောင်းကိုရှင်းပြတာဖြစ်တယ်เนาะယုံကြည်သူတွေအကြောင်းကိုရှင်းပြနေတာလည်းမဟုတ်ဘူးဆိုတော့ပြောချင်တာကအာဒီဒေသနာကျမ်းထဲမှာရေးထားငယ်စနစ်ငယ်ခွန်အာအခန်းကြီးစနစ်ငယ်ခွန်မှာရေးထားတာလူတယောက်တည်တဲ့အခြေအနေကိုရေးထားတာဖြစ်တယ်တည်ရင်မြေကြီးဖြစ်တယ်ဝိညာဉ်ကတော့ဖျားကတိတ်နေဆိုတာကဖျားစီမှာပျော်နေတာကိုပြောတာပေါ့ပဲဖျားကဝိညာဉ်အားလုံးကိုပိုင်ဆိုင်တယ်ဆိုတဲ့အကြောင်းကိုဖော်ပြခြင်းဖြစ်တယ်ပြောချင်တာကအာခုနကစပြီးကျွန်တော်အသက်ရှင်တဲ့အကြောင်းကိုကျွန်တော်ပြန်ပြောမယ်ဆိုမြေမုံကမြေမုံသွားပြီးတော့ဇီဝအသက်ကိုပိုင်တဲ့ဖျားကအဲ့ဒီဇီဝအသက်ကိုနှုတ်ထားတယ်ဆိုတဲ့သဘောမျိုးကိုသာဖော်ပြခြင်းဖြစ်တယ်အဲ့ဒီအတွက်ကြောင့်အာတကယ်လို့များမေခွန်ထုတ်စရာတခုရှိတာကတကယ်လို့သင်ဟာဟောမြေမုံနဲ့ပြန်ဖြစ်ပြီးတော့ဇီဝအသက်နဲ့ပြန်သွားတဲ့အချိန်မှာမဟုတ်ဘူးနော်ဝိညာဉ်အနေနဲ့ပြန်သွားတဲ့အချိန်မှာဖျားသခင်စီမှာတင်းတခုခုတိနေတယ်ဆိုရင်တင်းလာတဲ့အချိန်မှာလည်းတင်းတိရမှာပဲလာတဲ့အချိန်မှာဥပမာဖျားသခင်ရဲ့နှာခေါင်းပေါက်နှာမှာကတ်နေပါတယ်အာလေဘင်းနှာမှာကတ်နေပါတယ်အာယင်ဘတ်ထဲမှာရှိနေပါတယ်စသဖြင့်တင်းပြောနိုင်မယ်ဆိုရင်တော့ပြန်သွားတဲ့အချိန်မှာလည်းတင်းတိတယ်ဆိုတာသဘာဝကျတယ်ဒါပေမဲ့လို့အခုကဖျားသခင်ကဖဆပေးတော့ကလည်းကျွန်တော်တို့မသိတယ်လို့ကျွန်တော်ပြန်သွားတဲ့အချိန်မှာလည်းကျွန်တော်တို့ဘာမှမသိရဘူးဆိုတာသိရပါတယ်ဆိုတော့အာဒီအကြောင်းအရာလေးကျွန်တော်တို့ကြည့်မယ်ဆိုရင်အာကျွန်တော်တို့လူသားတွေကတည်သွားတာ ਨੇ ဖျားသခင်စီတော့ရောက်တယ်ဒါပေမဲ့ဖျားသခင်စီရောက်လို့တိတဲ့တိနေတယ်ဆိုတာမျိုးမဟုတ်ဘဲ ਨੇ ဖျားသခင်ကတိမ့်လိုက်တယ်ဆိုတဲ့အရာမျိုးကိုဖော်ပြခြင်းဖြစ်တယ်ပြီးတော့ယောဟန်ခန်းကြီးတကယ်လို့သာလူတယောက်ကအဲ့ဒီလူဖျားသခင်စီရောက်သွားမယ်ဆိုရင်ယောဟန်ခန်းကြီး၁၄ငယ်တိကနေတော့မှာခရစ်တော်ကအာတပန်းသောယေရှုကသင်တို့ဒီစိတ်နှလုံးပူပန်ခြင်းမရှိငါဒီသင်တို့နေစရာရက်ကိုပြင်ဆင်ခြင်းကတော့ရည်ငါဒီတွားရပြင်ဆင်ပြီးတော့တင်းတို့ငါရှိရရန်နဲ့တင်းတို့ရှိစေခြင်းကတင်းတို့ငါထံတို့တိမ့်ဆဲမီလို့ရေးထားပါတယ်အဲ့ဒါကြောင့်ဖျားသခင်ကတွားပြီးပြင်ဆင်ပြီးပြင်ဆင်ပြီးမှပြန်လာမယ်လို့ပြောနေတာကိုကသေတာနဲ့တခါတည်းရောက်နေမယ်ဆိုရင်ခရစ်တော်ပြောတဲ့စကားဘာအဓိပ္ပာယ်ရောက်တော့မလဲမြတ်ရီခိုင်း20ငယ်7မှာငါလင်းမြန်လာမီငါဒီအချိုးပြုတ်ကိုဆောင်ခဲ့ပြီဖြစ်၍လူသီးသီးတို့မိမိတို့အကျင့်အတိုင်းဆက်ပေးမီလို့ပြောတယ်ဆိုတော့လူတွေရဲ့အကျင့်အတိုင်းသူ့ရဲ့လှုပ်ဆောင်ချက်တွေအကုန်လုံးကိုဆက်ပေးမယ့်အချိန်ကလာမယ့်အချိန်မှာဖြစ်တယ်အခုကလူတယောက်ကတခါတည်းကောင်းကင်ကိုတက်တာမျိုးเนาะဖျားသခင်စီမှာရောက်သွားတာမျိုးတချို့ကငရဲရောက်ရောက်တာမျိုးဖြစ်မှာဆိုရင်ဖျားသခင်ကအလင်းမြန်လာပြီးအချိုးအပြစ်ကိုဆောင်ခဲ့မယ်ဆိုတဲ့အရာတွေကဘာမှအထိပ္ပယ်မရှိဘူးဖြစ်သွားတာဖြစ်တယ်အဲ့ဒီအတွက်ကြောင့်လူတယောက်ကကောင်းကင်ကိုချက်ချင်းတက်တာမျိုးငရဲကိုတခါတည်းကြနေတာမျိုးဆိုတာအာစတေချာပြန်စဉ်းစားခြင်းခရစ်တော်ဒုတိယချိန်ကြွလာပြီးဘာလာလောက်တော့မှလဲဘာရီလာလောက်တော့မှလဲเนาะအထိပ္ပယ်မရှိတော့ဖြစ်သွားတယ်ဆိုတော့ခရစ်တော်ကြွလာတဲ့တဘိုးမုတ်တန်ကိုကြားတဲ့အချိန်မှာเนาะထမြောက်ခြင်းတင်းကြိုင်းကနေခရစ်တော်ကိုယုံကြည်တော်သူတေလွန်တော်သူเนาะခရစ်တော်နဲ့အိပ်ပျော်တော်သူအကုန်လုံးထမြောက်မယ်လို့ကျွန်တော်တို့စံစာတိတိကျကျဖော်ပြထားပါတယ်ဆိုတော့ခုနကကျွန်တော်ပြောသလိုအာကျွန်တော်တို့တေတာနဲ့ကျွန်တော်တို့ဝိညာဉ်ကောင်းကင်ရောက်သွားပြီးတော့ပျော်မြူးနေမယ်ခရစ်တော်ဒုတိယချိန်ကြွလာတဲ့ခါကျတော့ဟောတင်းကြိုင်းကနေတန်ရှင်းသူတွေထလာမယ်ဆိုရင်အဲ့ဒီတန်ရှင်းသူတွေကောင်းကင်ရောက်တဲ့ခါကျတော့အော်တန်ရှင်းသူအတူဝိညာဉ်လည်းဟိုမှာရောက်ပြီးပြီနောက်တယောက်နော်ရောက်လာပြန်ပြီဆိုတော့သူတို့အချင်းချင်းကြည့်ပြီးတော့ဟာနင်ကငါပါလားလို့ပြန်ပြောစရာဖြစ်နေတယ်နော်အဲ့ဒီလိုပုံစံမျိုးဖြစ်နေတယ်ကျွန်တော်တို့အခုလောလောဆယ်ယုံကြည်ချက်တွေကတကယ်တမ်းကျတော့လူတယောက်အဲ့ဒီဝိညာဉ်သိမ့်တယ်ဆိုတဲ့ရဘုရားသခင်ကအသက်ဇီဝအသက်ကိုပိုင်ထားတဲ့ဘုရားဖြစ်တဲ့အကြောင်းသာလင်ပြောခြင်းဖြစ်တယ်အဲ့ဒီအတွက်ကြောင့်တမာကျမ်းစာတအုပ်လုံးကိုပြန်ကြည့်မယ်ဆိုရင်ကောင်းကင်ကိုရောက်တဲ့လူရှိသလားလို့ကျွန်တော်ကြည့်မယ်ဆိုရင်နံပါတ်1အနေနဲ့ Enoch ဟေဘရဲခန်းကြီး7ငယ်5မှာအေနောက်တွေတည်ခြင်းတရားကိုမမြင်လိုက်ရပဲကောင်းကင်ရောက်သွားတယ်ဆိုတော့ကျွန်တော်တို့တွေ့ရတယ်ဒုတိယအနေနဲ့မောရှေကတည်ပြီးတော့အလောင်းကိုကောင်းကင်ကိုယူသွားတယ်ယူဒဩဝါဒစာအခန်းကြီး1ငယ်6မှာတွေ့ရတယ်เนาะအခန်းကြီး1ပဲရှိတယ်အငယ်6မှာမောရှေရဲ့အလောင်းမိုက်ကယ်နဲ့အာစာဒမနတ်နဲ့လူတယ်ဆိုတော့ကျွန်တော်တွေ့ရတယ်ဆိုတော့အီလီယာเนาะ400ခန်းကြီး1ငယ်1မှာအီလီယာလည်းကောင်းကင်ကိုလေပွေအပြင်ခေါ်သွားခြင်းခံရတယ်ဆိုတော့ဒီပုဂ္ဂိုလ်3ဦးနဲ့ခရစ်တော်เนาะခရစ်တော်တည်ခြင်းကနေထမြောက်ပြီးတဲ့နောက်မှာကောင်းကင်ကိုသွားတယ်ပြီးတော့အာမာသဲခိုင်း28ငယ်50နှစ်မှာခရစ်တော်တည်တဲ့အချိန်မှာအာတင်းကြိုင်းနေ꿰ပြီးတော့တန်ရှင်းသူတွေတချို့ထမြောက်တယ်လို့ရေးထားတယ်မြို့ထဲတွေသွားတယ်လို့ရေးထားတယ်ဒီပုဂ္ဂိုလ်တွေကောင်းကင်တက်မတက်ကျွန်တော်တို့တိတိကျကျမသိဘူးဒါပေမဲ့ကောင်းကင်တက်တယ်ဆိုရင်ဒီပုဂ္ဂိုလ်တွေလောက်ပဲရှိတယ်ဆိုတော့တွေ့ရတယ်ဆိုတော့အီလီယာနဲ့မောရှေနဲ့ကเนาะ
မဿဲခန်းကြီးစက်ခွန်ငယ်3မှာတောင်ပေါ်မှာလာပေါ်တယ်ခရစ်တော်စီမှာဘာအကြောင်းညာလဲဆိုတော့မောရှေဆိုတဲ့ပုဂ္ဂိုလ်ကဘာအပုံဆောင်လဲဆိုတော့တေပြီးတော့ရှင်ပြန်ယုံကြည်သူတွေပုံဆောင်တာဖြစ်ပြီးတော့အီလိယကမတေပဲနဲ့မျက်စိတမိတ်တွင်းမှာပြောင်းလဲမဲ့ယုံကြည်သူတွေပုံဆောင်တာဖြစ်တယ်ဒီပုဂ္ဂိုလ်နှုတ်နဲ့တွေ့ချင်းဟာခရစ်တော်ကိုအားပေးခြင်းဖြစ်တယ်ဆိုတာကျွန်တော်တို့အာဝိညာဉ်တော်စာဆောင်တွေမှာကျွန်တော်ရေးထားတာတွေ့ရတယ်ဆိုတော့ပြောချင်တာကတော့ကျမ်းစာတအုပ်လုံးထဲမှာကောင်းကင်ကိုရောက်သွားတဲ့ပုဂ္ဂိုလ်တွေကတော့အေနောက်အေလိယမောရှေအာသခင်ယေရှုနဲ့တန်ရှင်းသူများတချို့မှာတဲ့28ငွေ50နဲ့အဲ့တချို့တွေပါတယ်ကောင်းကင်ရောက်တယ်ဆိုတာတွေ့ရတယ်ကျန်တဲ့လူတွေမရောက်သေးဘူးတမန်တော်ဝိတုခါရင်နှစ်ငွေ29နဲ့34 29နဲ့တောက်လျှောက်ဖောက်ဖတ်သွင်းပို့ပြီးပြည့်စုံပါတယ်29နဲ့34မှာ34မှာပါရတာဆိုဒါဝိဒီတဲ့ကောင်းကင်မသက်သေးလို့ရေးထားပါတယ်ကဲကျွန်တော်မေးမယ်ဗျာဒါဝိတောင်ကောင်းကင်မသက်သေးဘူးဆိုရင်တင်းနဲ့ကျွန်ုပ်ကကောင်းကင်တက်ပါမလားဆိုရင်အာစဉ်းစားစရာရှိတယ်အဲ့ဒီအတွက်ကြောင့်ဒါဝိဟာခရစ်တော်ဒုတိယအချိန်ပြန်ကြွလာမှာကိုစောင့်မျှော်နေတကယ်တော့တင်းနဲ့ကျွန်ုပ်ဟာလည်းခရစ်တော်ဒုတိယအချိန်ကြွလာမှာကိုကျွန်တော်တို့စောင့်နေရတာဖြစ်တယ်ဆိုတာကျွန်တော်အသိပေးခြင်းပါတယ်ဆိုတော့သေခြင်းဆိုတာဘုရားသခင်ကလူရဲ့အသက်ဝိညာဉ်ကိုပြန်ယူသွားရတဲ့အကြောင်းအရင်းသာလင်ဖြစ်ပါတယ်ဆိုတာသိရတယ်။ဆိုတော့ကျွန်တော်တို့ဒီအမှန်တရားကိုရှုပ်ထွေးစေနိုင်တဲ့အကြောင်းအရာတွေတချို့ရှိတယ်။လူကာခန်းကြီး23အငယ်52ကိုကြည့်မယ်ဆိုရင်နော်ယေရှုကလည်းနော်53နော် sorry ယေရှုကလည်းငါအမှန်ဆိုကြီးကယနေ့တွင်သင်ဒီငါနဲ့အတူပါရဒီသူ့ဘုံ၌ရှိလိမ့်မည်ဟုမိန်တော်မူ၏ဒီအကြောင်းအရာကခရစ်တော်ကသူ့ရဲ့တစ်ဖက်မှာရှိတဲ့လေဝါကတိုင်ဘုံမှာရှိတဲ့တစ်ဖက်မှာရှိတဲ့တခိုးကိုခရစ်တော်ပေးတဲ့ဂတိတစ်ခုဖြစ်တယ်ဆိုတာတွေ့ရတယ်ဆိုတော့ဒီအကြောင်းအရာနဲ့နားလည်မှုအင်မတန်မှလွဲတယ်ဘာဖြစ်လို့လဲဆိုတော့နံပါတ်1ကမူရင်းဂရိဘာသာမှာ punctuation မရှိဘူးเนาะအဖြစ်အတော့ပုတ်ဖြတ်တွေမရှိဘူးဆိုတာသိရတယ်ဆိုတော့ကျွန်တော်တမန်ကျမ်းစာကိုရေးတဲ့အချိန်မှာ Greek ဘာသာနဲ့တော်လကောင်း Hebrew ဘာသာနဲ့တော်လကောင်းရေးထားတာဖြစ်တယ်တချို့ကိုကျတော့ Aramaic ဘာသာနဲ့ရေးထားတာတွေ့ရတယ်ဆိုတော့ဒီဘာသာတွေမှာ punctuation တွေမရှိတဲ့အခါကျတော့အခန်းကြီးလည်းမရှိဘူးအခန်းငယ်လည်းမရှိဘူးပထမကပေါ့နော်ဆိုတော့1228ခု AD မှာ Stephen Langton ကအခန်းကြီးတွေသူတီထွင်လိုက်တယ်1488 AD မှာ R. Nathanငါ OT ကိုဓမ္မဟောင်းကျမ်းကိုအခန်းငယ်တွေသူဖွဲ့စည်းလိုက်တယ်1552ခု AD မှာ Robert Stephanus က New Testament ဒီဓမ္မသစ်ကျမ်းကိုအငယ်ခန်းငယ်တွေသူဖွဲ့စည်းလိုက်တယ်ပြောချင်တာတော့အခန်းကြီးတို့အခန်းငယ်တို့စီမီခေါ်လန်ဒီခေါ်မာတွေစသဖြင့်ဒီအရာတွေကနောက်မှလူတွေပြန်တီထွင်လာတာဖြစ်ပြီးတော့မူရင်းစာပေမှာမပါလာဘူးဆိုတော့တွေ့ရတယ်အဲ့ဒီအတွက်ကြောင့်မူရင်းစာပေမှာ punctuation မရှိတဲ့အတွက်ကြောင့်အင်္ဂလိပ်ဘာသာပြန်တဲ့နေရာမှာနော် assuredly I say unto you today you will be with me in paradise ဆိုတော့ဒီအကြောင်းအရာမှာကောမာတစ်ခုသွားထားမယ်ဆိုရင်နော်တချို့က today ရဲ့အရှိမှာထားမယ်တချို့က today ရဲ့အနောက်မှာထားမယ်ဆိုရင်ဘာသာအဒီအကြောင်းအရာအတိတ်ပဲလုံးဝကွဲလွဲသွားတာတွေ့ရပါတယ်ဘယ်လိုဖြစ်မလဲဆိုတော့တကယ်လို့သာ today ရဲ့နောက်မှာထားမယ်ဆိုရင်နော်ငါဒီနေ့တင့်ကိုပြောတယ်တဲ့နဲ့ငါနဲ့ပါဇတိတုပုံမှာရှိလိမ့်မယ်လို့ပြောတာဖြစ်တယ် today ရဲ့ရှေ့မှာသွားထားမယ်ဆိုရင်ငါပြောတယ်ဒီကနေ့တင်တဲ့ငါနဲ့ပါဇတိတုပုံမှာရှိမယ်လို့ပြောခြင်းဖြစ်ပါတယ်ဒီအတိတ်ပဲကခုကလုံးဝကွဲပြားနေတာတွေ့ရပါတယ်เนาะမြမာစာအနေနဲ့ပြောမယ်ဆိုရင်အထအတူလေးမှာသွားတာဖြစ်တယ်ပထမအတိတ်ပဲကကော်မာကိုယူရဲ့ရှေ့မှာထားလိုက်မယ်ဆိုရင်ငါအမှန်ဆိုကြီးကယနေ့တွင်တင်ဒီငါနဲ့သူပါဇတိတုပုံနဲ့ရှိလိမ့်မည်လို့အနှစ်တိတ်ပဲထွက်ပါတယ်ဒီအချက်ကိုကြည့်ချင်းအဖြစ်ဘာတွေဖြစ်လာလဲဆိုတော့ဒီခေါ်မာလေးတစ်ခုကအမတန်မှအရေးကြီးတယ်တခါတော့ကဒီချင်းတောင်မှာနော်အခုအရင်တုန်းကတန်ကြိုးရိုက်အဲ့ဒီတော့ဖုန်းမရှိသေးတဲ့ခါကျဒီတန်ကြိုးစာနဲ့ပဲပို့လိမ့်ရှိတယ်အဲ့ဒီခါမှာသူကစာပို့လိုက်တယ်နော်သူ့အဖေကသူ့သားကိုအိမ်ဝယ်ဖို့ကိစ္စမေးတဲ့ခါကျတော့ခြံကဈေးအရန်ကြီးတယ်တောင်ပေါ်ဒီတက်နေတဲ့အဲ့လောက်ဈေးအရန်ကြီးတဲ့ခါကျတော့မဝယ်နဲ့ဈေးကြီးတယ်လို့ပြောချင်းဖြစ်တယ်အဲ့ဒါတန်ကျွေးရလိုက်တဲ့ခါကျတော့ buy not too high မဝယ်နဲ့ဈေးကြီးတယ် buy not too high လို့ပို့လိုက်တယ်ဒါပေမဲ့တန်ကျိုးစာမှာကော်မာမပါတဲ့အတွက်ကြောင့်เนาะတန်ကျိုးရိုက်တဲ့လူက buy ရှေ့မှာကော်မာသွားခန့်ပေးလိုက်တယ် buy not too high
เนาะเวบาဈေးမချီဘူးလို့အတိတ်ပဲပေါက်သွားတယ်ဆိုတော့အတိတ်ပဲဘျောင်းမြိုင်ဖြစ်သွားတယ်အဲ့ဒီလိုပဲเนาะ nowhere is god now here is god စသဖြင့်ပေါ့เนาะကျွန်တော်တို့အင်္ဂလိပ်စကားမှာဒီ punctuation အရင်ရေးကြည့်တယ်ဆိုတော့ဒီနေရာမှာသူ့ရဲ့ punctuation မာပြီးထည့်လိုက်တဲ့အခါကျတော့အတိတ်ပဲကလုံးဝဘျောင်းမြိုင်ဖြစ်သွားတာတွေ့ရတယ်အဲ့ဒီအတွက်ကြောင့်ကျွန်တော်ခုနပြောတဲ့ခရစ်တော်ကအဲ့ဒီနေ့ဂတိပေးတယ်ဆိုတဲ့အရာเนาะတကယ်တမ်းကျတော့သူ့ရဲ့ပုံမှန်ဖြစ်ရမဲ့စာကယနေ့ငါအမှန်ဆိုဒီကသင်ဒီငါနဲ့တူပါရိတုပုံနဲ့ရှိလိမ့်မည်လို့ပြောရမှာဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ဘာသာပြန်လိုက်တဲ့အခါကျဘယ်လိုရေးလာလဲဆိုတော့ငါအမှန်ဆိုဒီကယနေ့တွင်သင်ဒီငါနဲ့တူပါရိတုပုံမှာရှိလိမ့်မည်ဆိုတော့တိပ္ပယ်ကတခြားစီဖြစ်တယ်တခုကတော့ဒီကနေ့ရောက်ရမှာဖြစ်တယ်နောက်တခုကကျတော့ဒီနေ့ပြောတဲ့စကားတနေ့ရောက်ရမှာဆိုတဲ့အတိတ်ပဲမျိုးဖြစ်တယ်ဆိုတော့ပထမအတိတ်ပဲကိုမာယွန်းနေတဲ့အတိတ်ပဲကိုကြည့်မယ်ဆိုရင်ယောဟန်ခိုင်း20ငယ်ဆက်ခွန်မှာနော်မာရိကခရစ်တော်ကိုသွားရှာတယ်တနင်္ဂနွေနေ့မနေ့မှာသွားရှာတဲ့ခါကျတော့ခရစ်တော်ရဲ့အလောင်းထားတဲ့နေရာမှာအရှိပိုင်းမှာတယောက်အနောက်ပိုင်းမှာအောက်ခြေရင်းမှာတယောက်ခေါင်းရင်းမှာတယောက်ခြေရင်းမှာတယောက်ကောင်းကင်တမန်နှစ်ပါးထိုင်နေတာတွေ့ရတယ်အဲ့ခါကျတော့ငါသခင်ဘက်မှာတော်ထားလဲဆိုတော့သူအနောက်မှာပုံကိုတယောက်ပေါ်လာတယ်သူကတော့ခြံဆောင်ထင်တယ်တကယ်တော့ခရစ်တော်ဖြစ်တယ်အခါကျတော့ခရစ်တော်မှန်တည်တဲ့ခါကျတော့ဖက်မယ်သွားလို့တဲ့ခါကျတော့ယေရှုကပြောဆိုတော့ငါ့ကိုမဖက်နဲ့အောင်တဲ့နော်ငါဒီငါခမီးတော်ထံတော့မတည့်ရသေးလို့ပြောပါတယ်ခရစ်တော်တေလွန်ပြီးတော့နောက်၃ရက်မြောက်သောနေ့မှာဒီစကားပြောခြင်းဖြစ်တယ်ဒီနေရာမှာတချို့လူတွေကပါရဒိတုဘုံဆိုတာဖယားသခင်ရှိတဲ့နေရာမျိုးတခြားနေရာလို့ပြောပါတယ်တမန်ကျမ်းစာထဲမှာပါရဒိတုဘုံဆိုတဲ့စကားကို၃ချိန်တိုင်းတိုင်းတုံးခဲ့တာတွေ့ရတယ်ဒီအခုဒီတစ်ချိန်ကတစ်ချိန်ပြီးတော့နောက်တစ်ချိန်ကတော့တစ်ကော့ခိုင်းစနစ်ငယ်လေးမှာတတိယကောင်းကင်ဘုံဟာပါရဒိတုဘုံလို့ရေးထားပါတယ်တတိယကောင်းကင်ဘုံဆိုတာဖယားသခင်ရှိတဲ့နေရာကိုညွှန်ခြင်းဖြစ်တယ်ဗျာဒိခန်းကြီးနှစ်ငယ်ခွန်မှာဖယားသခင်ရဲ့ပါရဒိတုဘုံဖယားသခင်ပါရဒိတုဘုံဟာအသက်ပင်ရှိတဲ့နေရာဖြစ်တယ်လို့ရေးထားတဲ့အတွက်ကြောင့်အသက်ပင်ရှိတဲ့နေရာယေရုရှလင်မြို့တစ်ကိုညွှန်ခြင်းဖြစ်ပြီးတော့ဖယားသခင်ကအဲ့ဒီပါရဒိတုဘုံမှာရှိနေတယ်ဆိုတာသိရပါတယ်အဲ့ဒီအတွက်ကြောင့်အခန်းငယ်20နှစ်ငယ်1နဲ့14ကိုကြည့်မယ်ဆိုရင်အဲ့ဒီဟာเยรูซาเล็มမြို့တည့်ရဲ့အထဲမှာရှိနေတယ်ဖယားသခင်ကလည်းအဲ့ဒီမှာရှိနေတယ်ဆိုတာသိတဲ့ခါကျတော့ဖယားသခင်ရှိတဲ့နေဟာပါရဒိတုဘုံလို့ပြောပါတယ်ဆိုတော့ပြောချင်တာကတော့เนาะခမီးတော်ထံမှာသွားရသေးဘူးဆိုတော့ပါရဒိတုဘုံကိုမတည့်ရသေးဘူးဆိုတာကျင်းတည်ပါတယ်အဲ့ဒီအပြင်နောက်ထပ်ချက်တစ်ခုကျတော့ယောဟန်ခန်းကြီးဆက်ကိုငယ်32 33မှာပါရထားဆိုတော့ထိုအခါစစ်သူရဲ့လူဒီတွား၍ကိုရောနဲ့အတူလေဝါကတ်တိုင်မှာရိုက်ထားသောတခိုးနှစ်ယောက်တို့ဤခြေတို့ကိုချိုးလိညို့တကြီးကိုချိုးလိုက်တာဖြစ်တယ်နော်ယေရှုထံတို့ရောက်၍အသက်မရှိကြောင်းကိုမြင်လျင်ခြေကိုမချိုးဘဲနေ၏ဆိုတော့အသက်မရှိကြောင်းကိုမြင်လျင်ခြေမချိုးဘူးဆိုတော့အရှိကနှစ်ယောက်ကအသက်ရှိသေးတယ်ဆိုတော့သိရတာတကြောင်းနော်ခရစ်တော်အခြေမချိုးရတဲ့အကြောင်းဝင်ကဟိုးနော်ပတ်တခါပွဲချင်းပါကြရတိုးကိုသူတို့ချက်ပြီဆိုတာသူတို့မိခင်ပြီဆိုရင်အယိုးမချိုးရဆိုတဲ့ပညာသူတို့မှာရှိတယ်ဆိုတော့ခရစ်တော်ကသေခံတဲ့အချိန်မှာလုံးဝအယိုးမချိုးပါဘူးအဲ့ဒါကိုပုံပုံဆောင်ခြင်းဖြစ်တယ်ဆိုတော့ဒီတခိုးနှစ်ယောက်ကမတည်သေးဘူးတည်စရာလည်းအကြောင်းမရှိဘူးအဲ့ဒီအတွက်ကြောင့်သူတို့ကဥပုံနှစ်မို့လို့သူတို့ခြေထောက်ကိုမပြေးနိုင်အောင်ဆိုခြေထောက်ကိုချိုးလိုက်တာဖြစ်တယ်ဥပုံနှစ်လွန်ပြီဆိုရင်သူတို့အဲ့ဒီပုံကိုနှစ်ယောက်ကိုအပေါ်မှာပြန်ချိတ်မှာဖြစ်တယ်ဆိုတော့ဒီအချက်အရာကြည့်ချင်းအားဖြင့်အဲ့ဒီနေ့မှာတခိုးမတည်သေးဘူးကောင်းကင်နိုင်ငံပါရိတုဘုံရောက်မယ်ပဲထားပါတော့ခရစ်တော်လည်းမရောက်တာတကြောင်သူကိုယ်တိုင်လည်းမတည်သေးဘူးမတည်သေးပဲနဲ့ဘယ်လိုရောက်မလဲပေါ့နော်တဘောကဆိုတော့အဲ့ဒီနေ့ခရစ်တော်ပြောတဲ့စကားကျွန်တော်တို့ခုန punctuation ကိစ္စကဘယ်ဟာမှန်လဲဆိုတော့ကျွန်တော်ဆုံးဖြတ်လို့ရပါတယ်ဆိုတော့အဲ့ဒီတခိုးကိုယ်တိုင်ကတောင်းတာလဲလူကခိုင်း23ငွေ40နှစ်ကိုကြည့်မယ်ဆိုရင်သခင်ကိုတော်ဒီတဲ့နိုင်ငံတော်တည်လျက်ကြွလာတော်မူသောအခါကျွန်ုပ်ကိုအောက်မေ့တော်မူပါလို့တောင်းပါတယ်ဒီကနေ့ကျမ်းသက်ပုဂ္ဂိုလ်တွေမြောက်များစွာတဲ့ဒီတခိုးကနိုင်ငံတော်ဘယ်လိုတည်မလဲဆိုတာသိနေတာဖြစ်တယ်ဘာဖြစ်လို့လဲဆိုတော့သခင်ယေရှုနိုင်ငံတော်တည်ပြီးကြွလာတဲ့အချိန်မှသာလေသူဟာကောင်းကင်တက်လို့ရမယ်ဆိုတာတိတဲ့အတွက်ကြောင့်အဲ့ဒီနေ့မှာကျွန်တော်မမိပါနဲ့လို့ပြောတာအဲ့ဒီအတွက်ကြောင့်ခရစ်တော်ကဒီကနေ့ငါဂတိပေးတယ်သင်နဲ့ငါပါရိတုပုံမှာရှိလိမ့်မယ်လို့ပြောခြင်းဖြစ်တယ်အဲ့ဒီအတွက်ကြောင့်ယောဟန်ခန်းကြီး7ငယ်23 24မှာလည်းကြည့်မယ်ဆိုရင်မာရိစီမှာမာရိကခရစ်တော်နဲ့စကားပြောတဲ့နေရာမှာမာရိကပြောဆိုတော့သင်ခရစ်တော်ကသင်၏မောင်ဒီတဲ့ထမြောက်လိမ့်မည်ဟုမိန့်တော်မူ၏မာသကလည်းမာရိလို့ကျွန်တော်ပြောမိတယ် sorry မာသကလည်းနောက်ဆုံးသောနေ့သည်ဟူသောထမြောက်ရာကာလနှင့်သူဒီထမြောက်လိမ့်မည်ကျွန်မသိပါသည်လို့ပြောပါတယ်ဆိုတော့နောက်ဆုံးသောကာလထမြောက်ရာကာလမှာထမယ်လို့လူတိုင်းကနားလည်ထားပြီးတော့ဒီကနေ့ကျွန်တော်တို့ကလူတယောက်တည်ပြီးဆိုရင်ကောင်းကင်ကိုချက်ချင်းချက်ချင်းရောက်လာမျိုးကျွန်တော်တို့ထင်တတ်ကြပါတယ်
အဲ့ဒီနေရာမှာထမြောက်ရာကာလဆိုတဲ့စကားလုံးကိုသုံးသွားတာတွေ့ရတယ်ဆိုတော့ထမြောက်ရာကာလမှာဘယ်သူတွေထမလဲဆိုတော့တန့်ရှင်းသူတွေဖြစ်ပါတယ်ထမြောက်ခြင်းကနှမျိုးရှိပါတယ်အာတမျိုးကကြတော့အသက်ရှင်ခြင်းကထမြောက်ခြင်းဖြစ်ပြီးတော့တမျိုးကြတော့သေခြင်းကထမြောက်ခြင်းဖြစ်တယ်ယောဟန်ခန်းကြီး9အငယ်28ကနေ29မှာယမှုအရာကိုအံ့ဩခြင်းမရှိကြနဲ့သင်ကြိုင်မှာရှိတော့သူအပေါင်းတို့ဒီတားတော်ကြီးစကားတန်ကိုကြား၍ထွက်ရမိအချိန်ကာလရောက်လာတဲ့ကောင်းသောအကျင့်ကိုကျင့်သောသူတို့ဒီအသက်ရှင်ရာထမြောက်ခြင်းတို့၎င်းဆိုးရုပ်သောအကျင့်ကိုကျင့်သောသူတို့ဒီအပြစ်ရှင်ရာထမြောက်ခြင်းတို့၎င်းထွက်ကြလာတဲ့လို့ယူထားပါတယ်ဆိုတော့တေလွန်သောလူတိုင်းကတော့ထမြောက်ရမယ်တေလွန်ပြီးနောက်ဆုံးမှာဆုံးဖြစ်တဲ့တရားစီရင်အမျိုးသားကိုကိုကတွေ့ကြုံခံစားရမှာဖြစ်တယ်ဆိုတော့ထမြောက်ရာကာလမှာအုပ်စုနှစ်ခုရှိတယ်တန်ရှင်းသူတွေနဲ့မတန်ရှင်းသူတွေအသက်ရှင်ခြင်းအတွက်ထမြောက်တဲ့လူတွေအသက်မတည်ဖို့အတွက်ထမြောက်တဲ့လူတွေဆိုတာရှိပါတယ်ဆိုတော့ဒီနှမျိုးကိုကျွန်တော်တို့ကကွဲကွဲပြားပြားတီးဖို့အရေးကြီးပါတယ်နော်ဆိုတော့ဒီနေရာမှာကျွန်တော်အနေနဲ့ကျွန်တော် subject ထဲမှာတော့မပါဘူးကျွန်တော်နည်းနည်းပြောချင်တာ special resurrection ဆိုတာရှိတယ်ဒိုင်ယန်လာခန်းကြီးစက်ညငယ်နှစ်မှာနဲ့ခုနကကျွန်တော်ဖတ်သွားတဲ့ယောဟန်ခန်းကြီး9အငယ်29မှာကြည့်မယ်ဆိုရင်နော်ထမြောက်တဲ့အုပ်စုနှစ်စုရှိတယ်တပြိုင်တည်းထမြောက်နေတဲ့ပုဂ္ဂိုလ်တွေရှိတယ်မသက်ခန်းကြီး26ငယ်64မှာခရစ်တော်ကပြောတယ်နော်လူသားဒီလက်ရတော့ဖက်လိုက်မိုးတိမ်ကိုစီကြလာတော့တင်းနေမြင်ရမယ်လို့ပီလာရှေ့မှာပြောလိုက်တဲ့စကားကိုကျွန်တော်ပြန်ကြည့်မယ်ဆိုရင်တချို့သောလူတွေကထမြောက်လာမယ်ပြန်ပေဖို့အတွက်ထမြောက်လာမယ်ဆိုတော့ကျွန်တော်တွေ့ရတယ်ဆိုတော့ဒီနေရာမှာဘယ်သူတွေထမြောက်မလဲเนาะထမြောက်ခြင်းနှမျိုးရှိတယ်ပထမထမြောက်ခြင်းဒုတိယထမြောက်ခြင်းတချို့လူတွေကပြောတယ်ပထမထမြောက်ခြင်းနဲ့မပိုင်တဲ့နေပါစေဒုတိယထမြောက်ခြင်းနဲ့မပိုင်ပြီးတာပဲလို့ပြောတတ်ပါတယ်အမှန်တမ်းမာယွန်းတဲ့တမချန်းစာဘုံသူတာလုံးဝမရှိခြင်းဖြစ်ပါတယ်ပထမထမြောက်ခြင်းမှာမပါတဲ့လူတွေအကုန်လုံးကသေဖို့ထမြောက်လာမှာဖြစ်တယ်ဆိုတော့အသက်ရှင်ခြင်းကထမြောက်ခြင်းမှာဘယ်သူတွေထမြောက်မလဲဆိုတော့ခရစ်တော်ကိုယုံကြည်တော်သူအပေါင်းတို့ဒါမှမဟုတ်ရင်ခရစ်တော်ကိုယုံကြည်တဲ့အဲ့ဒီယုံကြည်ခြင်းကိုအကျင့်အာဖြင့်ပြသတဲ့လူတွေဖြစ်တယ်ယောဟန်ခန်းကြီး3အငယ်16နဲ့ယာကုပ်ခန်းကြီး2အငယ်18 20မှာတွေ့ရပါတယ်ပြီးတော့ဘယ်အချိန်မှာထမြောက်မလဲခရစ်တော်ဒုတိယအချိန်ကြွလာခြင်းမှာထမြောက်မှာဖြစ်တယ်တစ်ကောခိုင်း15ငွေ20နဲ့23မှာတွေ့ရပါတယ်။ဘာအတွက်ထမြောက်မလဲ။ထာဝရအသက်ရှင်ခြင်းရဖို့ဖြစ်တယ်တစ်ကောမို့တစ်တက်ခန်းကြီး၄ငွေ16မှာတွေ့ရပါတယ်။ဒါဆိုရင်ဒုတိယထမြောက်ခြင်းကရောဘယ်အချိန်မှာထမြောက်မလဲ။ဘယ်သူတွေထမလဲ။ခရစ်တော်ကိုငြင်းပယ်တော်သူခရစ်တော်ကိုမယုံကြည်တော်သူပေါ့နော်။ပြီးတော့ဒါမှမဟုတ်ရင်ခရစ်တော်ကိုယုံကြည်တယ်ဒါပေမဲ့ခရစ်တော်ရဲ့စကားကိုနားမထောင်ခြင်းတဲ့လူတွေကအဲ့ဒီဒုတိယထမြောက်ခြင်းမှာထမြောက်မှာဖြစ်တယ်ဘယ်အချိန်မှာထမြောက်မလဲဆိုတော့ပထမပုဂ္ဂိုလ်တွေကတော့ဒုတိယအချိန်ကြွလာတော်မူချိန်မှာထမြောက်တယ်ဒုတိယထမြောက်ခြင်းကတော့အနှစ်တစ်ထောင်ကာလအလွန်မှာထမြောက်မှာဖြစ်တယ်ဗျာဒိကျမ်းအခန်းကြီး20ငယ်ငါ့ကိုဖတ်ရင်ရှင်းရှင်းလင်းတွေ့ရပါတယ်ဆိုတော့ဘာထမလဲเนาะဆိုတော့ယောမအခန်းကြီး6ငယ်23မှာထာဝရပေခြင်းရဖို့အတွက်ထမြောက်ရမှာဖြစ်တယ်ဆိုတော့ထမြောက်ခြင်းနှမျိုးရှိတဲ့အထဲမှာသင်ဘယ်ထမြောက်ခြင်းမျိုးမှာပါခြင်းတယ်လဲเนาะဖခင်သခင်ကသင်ကိုရွေးချယ်နိုင်တယ်တကူရရှင်ပြပါစေဆိုတော့ဒီဒုတိယထမြောက်ခြင်းအแทမှာเนาะထာဝရသေခြင်းလို့ပြောတဲ့နေရာမှာကျွန်တော်တို့ကျမ်းစာဖတ်မယ်ဆိုတော့မကုခန်းကြီးကိုငွေ30 43နဲ့44ဖတ်မယ်ဆိုတော့တင်းလက်ဒီတင့်ကိုမာယွန်းစေရင်လက်ကိုဖြတ်လို့ပိုးမတည်မိမငိမ့်ရငရဲအတွင်မငိမ့်နိုင်တော့မိကြတော့လက်နှစုံနဲ့ဝင်ရဒီထက်လက်ချိုးတက်ရအသက်ရှင်ခြင်းတို့ဝင်စားတော့တာ၍ကောင်းကြီးလူကြီးထားပါတယ်ဆိုတော့ငရဲအကြောင်းပြောနေတာဖြစ်တယ်ဆိုတော့ခရစ်တော်ကသုံးပြုခဲ့တဲ့ငရဲနှမျိုးသုံးထားတာတွေ့ရတယ်။သူသေခြင်းနဲ့အပြစ်သားတွေကိုအပြစ်ဒဏ်စီရင်တဲ့နေရာ Greek ဘာသာစကားနဲ့သူနှမျိုးသုံးထားတဲ့တွေ့ရတယ်။တခုကကြတော့ Hades နာမမွန် Hades လို့ခေါ်ပါတယ်။နောက်တခုကကြတော့ Gehenna လို့ခေါ်တယ်။เนาะ Hades မဟုတ်ရင် Hades ဆိုတဲ့အရာကအတိတ်ပဲကတော့เนาะသင်ချိုင်းလို့အတိတ်ပဲရှိပါတယ်။ဟေဘရဲဘာသာစကားမှာ sheol လို့အတန်ထွက်တယ်ဆိုတော့လူသေးကောင်ထားတဲ့နေရာကိုပုံဆောင်တာဖြစ်တယ်နောက်တစ်ခု gehenna ကြတော့သူတို့ငရဲလို့အဓိပ္ပာယ်ထွက်ပါတယ်ဒီဒီနှစ်ခုစလုံးမကိုပဲခရစ်တော်ကအသုံးပြုသွားတာတွေ့ရပါတယ်ခုနကကျွန်တော်တို့ဖတ်သွားတဲ့မာကုခန်းကြီးကိုအငယ်43နဲ့44အကြောင်းအရာကတော့သူကgehenna ကိုသုံးထားတာတွေ့ရတယ်ဆိုတော့ပထမဆုံးအနေနဲ့ဟာဒိစ်ဆိုတဲ့စကားလုံးကိုတုံးတဲ့ဒီ
အကြောင်းအရာကျွန်တော်ကြည့်မယ်ဆိုရင်လုကာခန်း16အငယ်19ကနေ33မှာလာဇရုနဲ့တထေးကြီးအကြောင်းဥပမာပုံပြင်လေးအကြောင်းဖြစ်ပါတယ်အဲ့ဒီမှာပထမဆုံးတုံးခဲ့တာတွေ့ရပါတယ်ဆိုတော့တမာဒီဓမ္မတိကျမ်းထဲမှာခရစ်ဝင်ကျမ်းတွေထဲမှာဥပမာပုံပြင်ခရစ်တော်ကစုစုပေါင်း39ခုပြောပါတယ်39ခုထဲက29ခုကရှင်လုကာထဲမှာရေးထားတွေ့တယ်ရှင်လုကာထဲမှာရေးထားတဲ့ဥပမာပုံပြင်အများဆုံးဖြစ်တယ်မဿဲက20ခုမှတ်တမ်းတင်ထားပြီးတော့မာကုက9ခုမှတ်တမ်းတင်ပြီးတော့ရှင်ယောဟန်ကတော့တစ်ခုမှမတင်ထားပါဘူးအဲ့အတွက်ကြောင့်ရှင်လုကာမှတ်တမ်းတင်ထားတဲ့ဒီဥပမာပုံပြင်အများဆုံးဖြစ်တယ်ပြီးတော့လုကာခန်းကြီး15နဲ့16ကြားထဲမှာကျွန်တော်တွေ့ရတာပျောက်တော်သားအကြောင်းပျောက်တော်ဒင်းကအကြောင်းစိုးညစ်တော်ဗန္တာဆိုးအကြောင်းနဲ့တထေးကြီးနဲ့လာဇရုအကြောင်းတွေ့ရတာဖြစ်ပါတယ်အဲ့ဒီမှာတချို့လူတွေကဒီအကြောင်းအရာမှာဒီကဖြစ်ရအမှန်ဖြစ်တယ်လို့ပြောပါတယ်ဖြစ်ရအမှန်လို့ကျွန်တော်တွေးခေါ်ပြီးတော့ကျွန်တော်ကြည့်ကြည့်မယ်ဆိုရင်ကောင်းကင်နဲ့ငရဲကိုစကားလမ်းပြီးပြောလို့ရမလားဆိုတာနံပါတ်1ချက်စဉ်းစားစရာဖြစ်တယ်နံပါတ်2ကတည်တဲ့လူတွေကအာဗြဟံမြင်ခွင်ရောက်မယ်ဆိုရင်เนาะအာဗြဟံမြင်ခွင်မှာလူဘယ်နှယောက်ဆက်မလဲเนาะ literally ပေါ့เนาะတကယ်ဖြစ်ရတဲ့ဖြစ်ဒီတိုင်းတကယ်ဖြစ်တယ်လို့ကျွန်တော်ယုံကြည်မယ်ဆိုရင်အာဗြဟံမြင်ခွင်ကဘယ်လောက်ကျယ်မလဲလူဘယ်နှယောက်ဆက်မလဲနံပါတ်3ကငရဲမှာငရဲနဲ့ကောင်းကင်တစ်ချိန်လုံးမြင်နေပြီးတော့စကားတွေပြောပြီးတော့ကြားနေပြီးတော့ဖြစ်နေမလားဒါဆိုရင်ကောင်းကင်နိုင်ငံပြောစရာကောင်းပါမလားဆိုတဲ့အရာတွေเนาะငရဲနဲ့ကောင်းကင်နဲ့ကျွန်တော်တို့အဲ့လောက်မချားဘူးဆိုရင်ပြောစရာကောင်းပါမလားဆိုတဲ့အရာပေါ့เนาะဆိုတော့ဒီအရာတွေကျွန်တော်သေချာပြန်စဉ်းစားကြည့်မယ်ဆိုရင်ပြီးတော့ငရဲရောက်တဲ့လူတယောက်စကားတစ်ချိန်လုံးပြောနိုင်မလားဆိုတဲ့အရာကျွန်တော်ကြည့်မယ်ဆိုရင်ဒီအရာက literally မဖြစ်နိုင်ဘူးဆိုတော့တွေ့ရတယ်ဆိုတော့တချို့လူတွေကပြောတယ်လာဇရုလို့နာမည်ပေးတယ်တခြားဥပမာပုံပြင်တွေပြောတဲ့အချိန်မှာနာမည်မသက်ထားဘူးလို့ပြောလာဇရုဆိုတဲ့အနေအားကလာဇရုဆိုတဲ့နာမည်က common name ဖြစ်တယ်ဒီကနေ့ပြောမယ်ဆိုမောင်မောင်တို့ဥတန်ချောင်းတို့အစသဖြင့်ပေါ့နော်common name လူတိုင်းလို့ခေါ်တဲ့နာမည်အင်္ဂလိပ်လို့ဆိုရင် John တို့အဲ့လိုမျိုးခေါ်တဲ့နာမည်ဖြစ်တယ်ဆိုတော့လာဇရုဆိုတာဟိုကျွန်တော်ရှင်ယောဟန်ခရစ်ဝင်ခန်းကြီး17ထဲမှာပြန်လည်ရှင်ပြန်ထမြောက်လာဇရုကိုပြောနေခြင်းမဟုတ်ဘူးဆိုတာသိဖို့အရေးကြီးပါတယ်ပြီးတော့ဒီအရာလေးကဥပမာပုံပြင်လေးဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ literally ယူလို့မရဥပမာပျောက်တော့တိုးဆိုရင်တိုးကခြေလေးချောင်းရှိတယ်ဆိုတော့လူတွေကရောခြေလေးချောင်းရှိလားဆိုတော့လူတွေကခြေလေးချောင်းမရှိဘူးအဲဆိုတော့အဲ့ဒါဥပမာပုံပြင်ဖြစ်တယ်အဲ့ဒီအတွက်ကြောင့်ခရစ်တော်ကဒီအရာကဥပမာအနေနဲ့ပေးထားတဲ့ကြောင့်အဲ့လိုအီဂျီမရွေယူလို့မရဘူးဆိုတော့ကျွန်တော်တို့မတ်ယူလို့ရပါတယ်ဆိုတော့ဒီဥပမာပုံပြင်တစ်ခုပြောပြီးဆိုရင်ကျွန်တော်တို့ကိုသင်ခန်းစာပေးဖို့ခရစ်တော်ကအကြီးကယူရခြင်းဖြစ်တယ်ဆိုတော့ဘာသင်ခန်းစာပေးတယ်လဲဆိုတော့ဂျူးလူမျိုးတွေရဲ့စိတ်ထဲမှာလူတယောက်ကဆင်းရဲပြီဆိုရင်ဖယားသခင်ရဲ့မျက်နာတော့မရတဲ့လူတယောက်ဖြစ်တယ်လို့သူတို့ယူဆတယ်အဲ့အတွက်ကြောင့်ချမ်းသာတဲ့လူသားလင်ဖယားရဲ့ခင်မျက်နာတော့ယူဆရတယ်အဲ့ဒီလူတွေဖယားသခင်ရဲ့ပညာတော်ဖယားသခင်အလိုတော်တိုင်းအသက်ရှင်တဲ့လူတွေဖြစ်တယ်ဆင်းရဲတဲ့လူဖယားသခင်ရဲ့စကားကိုနားမထောင်ဘူးအဲ့ဒါကြောင့်ကောင်းခြင်းမရဘူးလို့သူတို့တထစ်ချယုံကြည်ပြီးတော့ဆင်းရဲသားတွေကိုသူတို့ညှင်းပယ်တဲ့အချိန်မှာဒီစကားပြောခြင်းဖြစ်တဲ့အတွက်ကြောင့်ခရစ်တော်အနေနဲ့ဆင်းရဲတဲ့လူလည်းဘုရားသခင်မျက်နာတော်ကိုတွေ့ရပါတယ်ဆိုတဲ့အကြောင်းအရာပြောခြင်းဖြစ်တယ်ပြီးတော့နောက်တစ်ခုကကျတော့တေပြီးပြီဆိုရင် second chance เนาะဒုတိယအချိန်အခွင့်အရေးဆိုတာလူတယောက်မှမရှိတော့ဘူးဆိုတာသင်ပြခြင်းဖြစ်ပြီးတော့တတိယတစ်ခုကကျတော့မောရှေနဲ့ prophet စကားမယုံဘူးဆိုရင်ခရစ်တော်ကဘာပဲပြောပြောသင်တို့ယုံမှာမဟုတ်ဘူးလို့ပြောခြင်းဖြစ်တယ်လူတယောက်တေခြင်းကနေထမြောက်မယ်ဆိုရင်တော့မှအဲ့ဒီလူယုံမှာမဟုတ်ဘူးလို့ပြောခြင်းဖြစ်တယ်ခရစ်တော်ကိုယ်တိုင်လည်းတေခြင်းကနေထမြောက်တယ်လာဇရုကိုလည်းတေခြင်းကနေလေးရက်မြောက်တော့နေတေပြီးလေးရက်မြောက်တဲ့နေ့မှာသူထမြောက်ခိုင်းတယ်ဆိုတော့လာဇရုကိုတောင်သူတို့ပြန်သတ်ဖို့ကြိုးစားသေးတယ်ယောဟန်ခန်းကြီးဆယ်နှစ်ငယ်30ဖတ်မယ်ဆိုရင်လာဇရုကိုတောင်သူတို့ပြန်သတ်ခြင်းတဲ့အခြေအနေထိတောင်သူတို့ရောက်ရှိသွားတယ်ပြောချင်တာကတော့နော်သူတို့ကမယုံဘူးခရစ်တော်ကိုမယုံဘူးဘာဖြစ်လို့လဲဆိုတော့မောရှေနဲ့ prophet စကားတွေမယုံလို့ဖြစ်တယ်လို့ခရစ်တော်ကပြောပါတယ်အဲ့ဒီအတွက်ကြောင့်ဒီချမ်းထဲမှာတွေ့ရတဲ့နော်စကားအရလာဇရုဟာတင်ကြိုင်ထဲရောက်သွားတယ်ဆိုတော့အကြောင်းအရာပဲသူ့ရဲ့မူရင်းစကားမှာကျွန်တော်တို့တွေ့ရတယ်ပြီးတော့ဂဟနာဆိုတဲ့စကားလုံးနော်မိမန်တော်ရဲ့တောင်ဖက်မှာရှိတယ်ပြီးတော့အရင်တုန်းကခါနန်ဖျားပြီးတော့မောလက်လို့ခေါ်တဲ့ခါနန်ဖျားသူတို့ကလေးတွေကိုအဲ့ဒီမှာပူဇော်လေးရှိတယ်နော်အဲ့ဒီကလေးပူဇော်တဲ့နေရာမှာဂျူးဘရင်ဖြစ်တဲ့ယူရာရဲ့ဘရင်ဖြစ်တဲ့အာဟတ်နဲ့သူ့ရဲ့မြေမာနရှိတို့ကသူတို့ရဲ့ခလေးတွေကိုဒီမှာလာပြီးတော့ပူဇော်ခဲ့ဘူးတယ်ဆိုတော့တင်တို့တွေ့ရတယ်ဆိုတော့
ဆိုတော့နောက်ပိုင်းမှာခရစ်တော်ခက်ရောက်တဲ့ခါကျတော့အဲ့ဒီနေရာမှာဒါမျိုးပြင်ကြတဲ့ခါကျတော့အဲ့မှာအမိုက်တွေစွန့်ပစ်တယ်အဲ့ဒီနေရာမီးရှို့တယ်အမိုက်တွေအများနဲ့လာပစ်တဲ့ဆိုတော့အဲ့ဒီမှာမီးကတစ်ချိန်လုံးမီးလောင်နေတယ်အဲ့ဒီနေရာကိုပုံဆောင်ပြီးပေါ်ပြခြင်းဖြစ်တယ်အခုချိန်မှာတော့မွတ်စလင်တွေရှိပြီးတော့ tourist တွေခဏခဏလာတဲ့နေရာဖြစ်တယ်မီးလောင်တဲ့နေရာတော့မရှိတော့ဘူးဆိုတော့ပြောချင်တာကဒီနေရာကိုတင်စားပြီးတော့ခရစ်တော်က hell ဒါမှမဟုတ် set type မီးလောင်တဲ့နေရာလို့တင်စားခြင်းဖြစ်တယ်ဆိုတော့ tower လောင်နေတဲ့မီးလားဆိုတာเนาะကျွန်တော်ကြည့်မယ်ဆိုရင်သူ့ရဲ့ကျမ်းပြန်မာသဲခိုင်18ငွေ8ကိုဖတ်မယ်ဆိုရင်တင်ဤလက်ချေသည်တင့်ကိုမာယွန်းစေလင်လက်ချေကိုဖျက်ပစ်လော့လက်ချေအစုံနဲ့ tower မီးတဲ့တော့ချခြင်းကိုခံရသည့်တဲ့အင်္ကာချုပ်တဲ့၍အသက်ရှင်ခြင်းတို့ဝင်စားတော့တာ၍ကောင်း၏မာသဲ18မှာဖြစ်တယ်ဆိုတော့ဒီနေရာမှာ tower မီးထဲလို့ဆိုတဲ့စကားလုံးသုံးထားတာတွေ့ရတယ်မာကူထဲမှာတော့မငိမ့်နိုင်တော့မီးလို့သုံးထားတယ်ဆိုတော့မာပဲဖြစ်ဖြစ်ဒီနေရာမှာခရစ်တော်သုံးတဲ့စကား Gehenna ဖြစ်တယ် Gehenna ဆိုတော့ tower မီးကိုဘယ်မှာနောက်ထပ်တစ်ချိန်ထပ်သုံးတာတွေ့ရတယ်လဲဆိုတော့ကျွန်တော်တို့ယူဒခန်းကြီးယူရခန်းကြီးခွန်မှာခန်းကြီးတင့်ငယ်ခွန်မှာတွေ့ရတယ်เนาะထာဝရမီးလို့ပြောလိုက်တယ်တကယ်ထာဝရလောင်နေသလားဆိုတာဖတ်မယ်ဆိုရင်ထိုနီးသူတောရုံမြို့နဲ့ဂေါ်မောရမြို့မှာအစာ၍ပတ်ဝန်းကျင်၌ရှိသောမြို့တို့သည်အထက်ကဆိုခဲ့ပြီးသောလူဆိုးကဲ့သို့မတရားသောမိထုံကိုအလွန်ပြုတ်၍ကိုခင်မှုမဟုတ်သောသူတို့နဲ့မာယွန်းခြင်းအမှု၌ကျင်လည်သောကြောင့်ထာဝရမီးနဲ့လောင်ကျွမ်းခြင်းတန်ကိုခံရ၍ပုံသက်သေထင်ရှားလျက်ရှိကြ၏လို့ရေးထားပါတယ်ဆိုတော့ယူဒအထက်မှာဒီဂေဟန်နာကိုပဲပြန်တုံထားပြီးတော့ထာဝရမီးလိုပဲပြန်တုံထားတာတွေ့ရပါတယ်ဆိုတော့အဲ့ဒီမီးကတကယ်ပဲဒီကနေ့ထိလောင်နေသေးသလားဆိုတာပြန်စဉ်းစားကြည့်မယ်ဆိုရင်ဒီကနေ့ထိဒီမီးကမလောင်တော့ဘူးဆိုတာကျွန်တော်သိနိုင်တယ်အဲ့ဒီနေရာမှာ Dead Sea ပင်လယ်သေးကြီးရှိတယ်မီးမလောင်တဲ့ပြင်ရေတောင်ရှိနေတယ်ဆိုတော့သိရတယ်ဆိုတော့ခရစ်တော်ကဒါဆိုရင်ထာဝရမီးလိုဘာကြောင့်တုံသွားတယ်လဲဘာကိုဆိုလိုတာလဲဆိုတော့ကျွန်တော်တို့အဲ့ဒီမီးအကြောင်းပဲကျွန်တော်တို့တစ်ချိန်လုံးရှိစဉ်းစားတယ်။မီးကတကယ်ပဲလောင်ခဲ့တယ်။ဒါပေမဲ့အဲ့ဒီအထဲမှာရှိတဲ့လောင်စားတွေဒါမှမဟုတ်အထဲမှာလောင်စရာတွေအကုန်လုံးကိုလောင်ကျွမ်းသွားတယ်ဆိုတာ။အဲ့ဒီမီးနဲ့ TV ဒါမှမဟုတ်အဲ့ဒီမီးထဲမှာကျသွားပြီဆိုအဲ့ဒီမီးကဘယ်တော့မှမလွတ်တော့ဘူးဆိုတာကိုပြောချင်းတာဖြစ်တယ်။ဆိုတော့ကျွန်တော်တို့အဲ့ဒီမီးအကြောင်းကိုပဲစဉ်းစားရင်းနဲ့အဲ့ဒီတစ်ဖက်မှာနော်အဲ့ဒီမီးနဲ့အရှုတ်ခံရတဲ့လူတွေအကြောင်းကိုကျွန်တော်တို့စဉ်းစားဖို့မေ့သက်ကြတယ်။ဆိုတော့ယောဗာခန်းကြီး၄အငယ်၁၇မှာတေသက်သောလူဒီဘုရားသခင်ရှေ့မှာဖြောင့်မတ်ခြင်းရှိသလားလို့ရေးထားပါတယ်တေသက်သောသူเนาะmortal လို့ရေးထားတာဖြစ်ပါတယ်လူတွေက mortal ပဲဖြစ်တယ်เนาะတေသက်သောလူအမြဲအသက်ရှင်သောထာဝရအသက်ရှင်သောလူတွေမဟုတ်ဘူးတေသက်တဲ့လူတွေဖြစ်တယ်ဆိုတာသိရတယ်ယေဇကျေလခန်းကြီး၁၈အငယ်၄မှာပြစ်မှားသောဝိညာဉ်တွေအသက်တည်ရမည်လို့ရေးထားတေရမယ်လို့တေတေချာချာရေးထားပါတယ်အဲ့ဒီဝိညာဉ်ကတေရမယ်လို့ရေးထားတယ်ယောမခန်းကြီး6ငွေ23မှာအပြည့်အခကားတေခြင်းပေပြီးလို့ရေးထားပါတယ်ဆိုတော့ကျွန်တော်တို့တစ်ဖက်မှာထာဝရမြေအကြောင်းစဉ်းစားရင်းနဲ့လူတွေကတစ်ချိန်လုံးမိတယ်မပူတယ်ပူတယ်ပူတယ်ဆိုပြီးတစ်ချိန်လုံးပြောဖို့ပဲစဉ်းစားထားတယ်မြေအကြောင်းပဲစဉ်းစားမိတယ်တစ်ဖက်မှာအဲ့ဒီအရှုတ်ခံရတဲ့လူတွေအကြောင်းကျွန်တော်မစဉ်းစားမိဘူးအဲ့ဒီလူတွေကိုပြုတ်လုထားတဲ့အရာကနော်ထာဝရခန္ဓာကိုထာဝရဝိညာဉ်နဲ့မလုတ်ထားပဲနဲ့ဒီပုံကိုယ်တွေဟာ model เนาะယာကြီးတေတတ်သောအရာနဲ့ပဲဖန်ဆင်းထားတာဆိုတော့တွေ့ရတယ်ဆိုတော့ကောင်းကင်တမန်ဖြစ်စေစာသမဏဖြစ်စေလူတွေဖြစ်စေအကုန်လုံးကတေတတ်သောအရာနဲ့ပဲဖန်ဆင်းထားတာဖြစ်တယ်အဲဒါကြောင့်တမန်ကျမ်းစာတအုပ်လုံးထဲမှာဝိညာဉ်ဆိုတဲ့စကားလုံးကို1600ချိန်ပေါင်းเนาะ1600ချိန်ပေါင်းတွေ့ရတယ်အဲ့ဒီထဲမှာ immortal เนาะထာဝရဆိုတဲ့အတုံးအနှုံးလုံးဝမတုံထားပဲနဲ့ mortal အကြောင်းပဲတုံထားတာဆိုတော့တွေ့ရတယ်ဆိုတော့ immortal ဖြစ်တာထာဝရဖြစ်တာဘုရားသခင်တပါးတည်းရှိတယ်เนาะတိတုနမောတိတိအခန်းကြီး6ငယ်16မှာဘုရားသာလင်ထာဝရဂုံအတ္တိအစွမ်းတတိရှိအင်္ဂလိပ်မှာ immortal ဖြစ်တယ်လို့ immortality ဖြစ်တယ်လို့ရေးထားပါတယ်ဆိုတော့ဘုရားသခင်သာ immortality ဖြစ်တယ်ဘုရားသခင်သာလင်မတည်တတ်သောခန္ဓာကိုယ်ရှိတယ်လူတွေကောင်းကင်တမန်တွေနဲ့သာသမဏဟာတည်တတ်သောအရာဖြစ်တယ်ဒါကြောင့်ဒီမီးဟာဘယ်တော့ပဲထာဝရမီးဖြစ်နေပါစေအထဲကပုံကိုယ်တွေတည်တတ်သောကြောင့်ဒီမီးကကျွန်တော်တို့အတွက်ကျွန်တော်တို့ကိုလောင်ကျွမ်းသွားမှာဖြစ်တယ်ဘာဖြစ်လို့ဆိုတော့ကျွန်တော်တို့အပြစ်ကြောင့်ရမယ့်အရာကတည်ခြင်းဖြစ်တယ်ဆိုတော့သိရတယ်ဆို
ဆိုတော့ထာဝရအမိကဒါဆိုဘသူတွေအတွက်လှုပ်ထားရတယ်ဆိုတော့စဉ်းစားဖို့အရေးကြီးတယ်တီးဖို့အရေးကြီးတယ်ဆိုတော့မသက်ခိုင်း25ငွေ47မှာမာနနဲ့သူဤတမန်တို့အဖို့ပြင်ဆင်ထားတော့ထာဝရမီးချဲတို့ငှထံမှာခွာသွားကြလို့ရေးထားပါတယ်တကယ်တော့ဒီထာဝရမီးဆိုတာလူတွေအတွက်လှုပ်ထားတာမဟုတ်ပဲねမာနနဲ့သူရဲ့သူရဲ့တမန်တို့အတွက်လှုပ်ထားတာဖြစ်တယ်လူတွေကတော့တကယ်တော့အပင်စားတဲ့နေမှာသေရမယ်လို့ရေးထားတယ်သေခြင်းတရားလောက်ပဲဖြစ်တယ်လူတွေရဲ့လူတွေကိုပေးထားတဲ့အရာသေခြင်းဖြစ်တယ်ဒါပေမဲ့မာနကိုပေးထားတဲ့အရာကြတော့ထာဝရမီးဖြစ်တယ်ဆိုတော့ဒီထာဝရမီးကိုကျွန်တော်တို့ဘာဖြစ်လို့ခံရတယ်လဲဆိုတော့မာနရဲ့စကားကိုနားထောင်တဲ့အတွက်ကြောင့်သူတို့နဲ့သူဒံပေးခြင်းခံရတာဖြစ်တယ်ကျွန်တော်တို့ရဲ့အဆုံးဆုံးရောက်မဲ့ဒံပေးခြင်းကပေးခြင်းတရားဖြစ်တယ်ဒါဆိုရင်အခုချိန်မှာငရေရှိသလားဆိုတော့နော်တချို့လူတွေကငရေဟိုးမြေကြီးထဲမှာရှိတာမျိုးတချို့လူတွေကငရေတနေရာမှာရှိတာမျိုးတချို့ကနေရာပဲငရေဖြစ်မယ်လို့ထင်တာမျိုးအမျိုးမျိုးတုံးတက်ကြပါဒါပေမဲ့တမန်ကျောင်းကိုကျမ်းစာကိုပြောမေးကြည့်တဲ့ခါကျဗျာဒိခန်းကြီး20ငယ်ကိုမှာကောင်းကင်မှာမိကြရေသူတို့ကိုမျိုးလေဤလို့ရေးထားပါတယ်အဲဒါကြောင့်ငရေဆိုတာကမိကကောင်းကင်ကနေကြလာတဲ့အရာဖြစ်တယ်ဆိုတာသိရတယ်ဘာနဲ့သွားသူလဲဆိုခုနသောတုံနဲ့ဂေါမရမြို့ကိုကြည့်မယ်ဆိုရင်အဲ့ဒီမိနဲ့ဆင်သူရုံးမှာဖြစ်နေတယ်ဆိုတာကျွန်တော်တို့တွေ့ရပါတယ်ဆိုတော့အဲ့ဒီမိကရောတာဆိုရင်မငိမ့်နိုင်တော့ဘူးလားထာဝရမိကငိမ့်လို့ရပါမလားဆိုတဲ့ခါကျတော့နံပါတ်1မှာယူဆတဲ့မှာငိမ့်မယ်မငိမ့်ဘူးလို့ယုံကြည်မယ်ဆိုပါဆိုထာဝရမိကမငိမ့်မယ်အထက်ကလူတွေတစ်ချိန်လုံးပူရဲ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 လို့អော်နေမယ်ဆိုရင်ဖះသခင်ဟာချစ်ချင်းမြတ်တာဖြစ်တယ်လို့ကျွန်တော်တို့ပြောချင်းကြွေးကြော်ချင်းဟာဖះချစ်ချင်းမြတ်တာမဟုတ်တော့ဖြစ်သွားမယ်နောက်တစ်ဖက်မှာเนาะခဲတန်ခိုးတဲ့တခိုးလဲတခိုးနွားခိုးတဲ့တခိုးလဲတခိုးเนาะစာသမာနလုပ်တဲ့အလုပ်နဲ့ကျွန်တော်တို့လုပ်တဲ့အလုပ်နဲ့ဒန်းတူဖြစ်ပြီးတော့အကုန်လုံးကငရဲထဲမှာအတန်းတူတူကြမယ်ဆိုရင်ဖယားသခင်ဟာတရားမျှတမှုရှိတော့ဖယားလို့ခေါ်လို့မရတော့ဘူးတချို့ဆိုရင်เนาะငငယ်ရွယ်ရွယ်နဲ့တချို့ဆိုအသက်ကြီးတဲ့အထိအပြစ်လုပ်မယ်တချို့ဆိုငငယ်ရွယ်ရွယ်နဲ့တည်သွားမယ်အမျိုးမျိုးပေါ့เนาะပြောချင်တာကကျွန်တော်တို့ခံစားရမယ်ဟာဒီအပြစ်သားတွေရရှိရမယ်ဒဏ်ဟာတယောက်နဲ့တယောက်တူနေမယ်ဆိုရင်ဖယားဟာတရားတော်ဖယားမဟုတ်တော့ဘူးဆိုတော့ဒီဖယားဟာချစ်ချင်းမြတ်တာဖယားမဟုတ်ဘူးဖယားဟာမတရားသောဖယားဖြစ်တယ်ဆိုတဲ့အရာကိုမြင်နိုင်ဖို့မြင်ရဖို့အတွက်စာသမဏေကအလုပ်လုပ်နေတာဖြစ်တယ်အဲ့အတွက်ကြောင့်เนาะပြီးတော့နောက်တစ်ခုလူတချို့ကအခုလူတယောက်တေးပြီးဆိုငရဲရောက်တယ်ချက်ချင်းတယောက်ကကောင်းကင်ရောက်တယ်စသဖြင့်ယုံကြည်မယ်ဆိုရင်အရင်တေးတဲ့လူကစောစောငရဲရောက်ပြီးတော့စာသမဏေနဲ့သူ့ရဲ့အပေါင်းအဖော်တွေကျတော့ဟိုးနောက်ဆုံးသောချိန်ကာလကြာမှသူရောက်မယ်ဆိုရင်ဖယားသခင်လုံးဝမတရားတော့တကယ်အပြစ်လုပ်နေတဲ့လူကအဲ့ဒီစာသမဏေနဲ့သူ့ရဲ့အပေါင်းအဖော်တွေဖြစ်တယ်ဘာဖြစ်လို့သူတို့ကနောက်ကြမှရောက်မလဲဆိုတော့စဉ်းစားမယ်ဆိုရင်ဒီအရာတွေဘယ်သူစီရနေလာတယ်ဆိုတော့ဟိုးအေဒင်ဥယင်ကနေစာတန်ကမွေကเนาะဤကံအမှန်တေးရမည်မဟုတ်လို့ပြောတဲ့စကားဖြစ်တယ်လူတယောက်ဟာเนาะငရဲထဲမှာမတည်ဘူးဆိုရင်တနည်းအားဖြင့်ပြောမယ်ဆိုရင်ထာဝရတည့်ရတာပေါ့เนาะเนาะဒီကနေ့ယုံကြည်သူမြောက်များစွာကဒီတိုင်းယုံကြည်ကြတယ်လူတယောက်ကထာဝရတည့်ဆုံးရှုံးပြီးတော့ထာဝရတည့်ရတယ်လို့ယုံကြည်တယ်လို့ဖြစ်နေတယ်ငရဲထဲမှာထာဝရတည့်ရနေတယ်လို့ယုံကြည်တာဖြစ်တယ်ဖယားသခင်ကအဲ့လိုမပြောဘူးဖယားသခင်ကစားတော်သူတေးမယ်အပြစ်ဒုစရိုက်ကိုကျူးလွန်တော်သူအပြစ်ရဲ့အခါပေခြင်းဖြစ်တယ်တေးမယ်ပျက်စီးမယ်တေးမယ်အဲ့ဒီလိုပဲရေးထားတာဖြစ်တယ်ယောဟန်ခန်းကြီး3:16မှာဖျားသခင်ရဲ့သားတော်ကိုယုံကြည်တော်သူပေါင်းတို့ဒီပျက်စီးခြင်းတော့မရောက်ပျက်စီးခြင်းတော့မရောက်ပျက်စီးတာကိုမရောက်ရမှာဖြစ်တယ်အဲ့အတွက်ကြောင့်ကျွန်တော်တို့ကိုနော်စာသမဏေကျွန်တော်တို့ကိုတွင်းထားတယ်ဘယ်လိုတွင်းထားဆိုတော့တင်ဟာအပြစ်ကျူးလွန်ပေမဲ့တေးရမှာမဟုတ်ရှင်ကိုရှင်နေရမယ်လို့ပြောထားတာဖြစ်တယ်အဲ့အတွက်ကြောင့်ထာဝရမိဟာငိမ့်လို့ရတယ်ဆိုတာကျွန်တော်သိရတယ်။ဘာဖြစ်လို့ငိမ့်လို့ရလဲဆိုတော့အထဲကလောင်စာတွေအကုန်လုံးလောင်ကျွမ်းသွားပြီးတဲ့နောက်ပိုင်းမှာငိမ့်သွားမှာဖြစ်တယ်။သောတုံနဲ့ဂေါမရမြို့လောင်ကျွမ်းပြီးတဲ့နောက်ပိုင်းမှာငိမ့်သွားတယ်လို့ပဲကျွန်တော်နောက်ဆုံးသောကာလမှာထာဝရမိဟာလည်းငိမ့်သွားမှာဖြစ်တယ်။မလာခိခန်းကြီးလေးအငယ်တစ်ကနေ၃ကိုဖတ်မယ်ဆိုရင်တွေ့ရပါတယ်။မိဖို့၌မိလောင်သောမိလောင်တကယ်တော့လောင်ကျွမ်းသောနေ့ရဲ့ကာလကြီးရောက်လိမ့်မည်။အငယ်၃ကိုဖတ်မယ်ဆိုရင်သူတို့ငါစီရင်သောနေ့ရဲ့၌သူတို့ဒီတင်တို့ခြေဘွားအောင်၌ပြာမို့နော်မြန်မာကျမ်းစာထဲမှာတော့မြေမုံလို့ရေးထားတယ်။မြေမုံကဲ့သို့ဖြစ်လိမ့်မည်။သူတို့ရဲ့ပြာတွေကျွန်တော်တို့ခြေဘွားအောက်မှာရောက်သွားလိမ့်မယ်။နေရမယ်ဆိုတာကျွန်တော်သိရပါတယ်။ဆိုတော့ဒီမီးဟာတစ်ချိန်လုံးလောင်ရမှာမဟုတ်ပဲအထဲမှာလောင်ကျွမ်းစရာရှိတော့အပြစ်နဲ့မိမိအပြစ်နဲ့ထိုက်လျောက်တဲ့အရာရပြီဆိုရင်ကျွန်တော်တို့အကုန်လုံးကလောင်ကျွမ်းခြင်းကျွမ်းသွားခြင်းခံရမှာဖြစ်တယ်ဆိုတာသိရပါတယ်။နောက်ဆုံးတစ်ချက်အနေနဲ့ရှင်ပြန်ထမြောက်ခြင်းဖယားသခင်ဟာအသက်ဖြစ်တယ်အသက်ဝိညာဉ်ကိုပြန်ပေးနိုင်တယ်လူကခိုင်းရှင့်ငယ်55မှာတွေ့ရတယ်အသက်ဝိညာဉ်သူပြန်ထည့်ပေးလို့ရတယ်ဒါပေမဲ့ခရစ်တော်ကသာလျှင်အသက်ရှိသောအခွင့်ရှိတယ်
သူကိုယ်တိုင်တည်ပြီးအံ့ဩစရာကောင်းတယ်နော်သူကိုယ်တိုင်တည်ပြီးသူကိုယ်တိုင်ပြန်ရှင်နိုင်တဲ့ဖရာဖြစ်တယ်အဲဒီတကြောင့်သူသာလျင်တည်ခြင်းမှာထမြောက်နိုင်ထမြောက်ပေးနိုင်တဲ့အခွင့်ရှိတဲ့ပုဂ္ဂိုလ်တယောက်ဖြစ်တယ်လောကကြီးမှာဘာသာတရားမြောက်များစွာရှိပါမယ်တရားတွေပြပေးမယ်လို့တည်ခြင်းတရားကိုတကယ်အောင်တဲ့ပုဂ္ဂိုလ်ဆိုလို့ခရစ်တော်တပါးပဲရှိတယ်ဘယ်ဖရာမှတည်ခြင်းတရားကိုမအောင်ဘူးဆိုတာတွေ့ရတယ်ဆိုတော့ကျွန်တော်တို့ logic ကြကြစဉ်းစားမယ်ဆိုရင်ကျွန်တော်တို့ကတည်ခြင်းတရားကိုအောင်မြင်ခြင်းပဲဆိုရင်တော့အဲ့ဒီပုဂ္ဂိုလ်ရဲ့အနောက်ကိုကျွန်တော်လိုက်ရမှာဖြစ်တယ်ဒီတစ်ချက်ထဲနဲ့ပဲเนาะသူ့ကိုကိုးကွယ်ဖို့ထိုက်သွားပြီဆိုတာကျွန်တော်တွေ့ရတယ်ဆိုတော့သူ့ရဲ့တရားတော်တွေကျွန်တော်လိုက်လျှောက်မယ်ဆိုရင်ကျွန်တော်ငြိမ်သက်ချမ်းသာခြင်းကျွန်တော်တို့ရရှိမယ်ထူးခြားဆုံးအချက်ကတော့เนาะသူဂရုပေးတယ်ငါ့ကိုယုံကြည်တော်သူကြီးပေလွန်တော်လဲရှင်လိမ့်မည်လို့ခရစ်တော်ကိုယ်တိုင်ကဂရုတော်ပေးခဲ့တယ်ဆိုတာကျွန်တော်တို့သိရပါတယ်အဲ့ဒီအချက်ကကျွန်တော်တို့ဘဝမှာလုံခြုံခြင်းဖြစ်တယ်เนาะလာဇရုကိုရှင်ပြန်ထမြောက်စေတော်သခင်เนาะတည်တော်သူကိုရှင်ပြန်ထမြောက်စေတော်သခင်เนาะတစ်နှစ်ကောခန်းကြီးလေးငယ်ဆက်လေးမှာသခင်ယေရှုထမြောက်စေတော်မူသောသူကြီးယေရှုအားဖြင့်ငါတို့ကိုလည်းထမြောက်စေရစေ၍တဲ့နော်တင်တော့နဲ့အတူတဲ့အထံတော်၌သင်းတော်မူမည်ဟုငါတို့သိကြ၏နော်ဖျားခရစ်တော်ကိုထမြောက်စေတော်ဖျားသခင်ငါတို့ကိုလည်းထမြောက်စေမယ်တဲ့ဘာဖြစ်လို့လဲဆိုတော့ခရစ်တော်ကငါတို့ဂတိပေးခဲ့တယ်ငါ့ကိုယုံကြည်တော်သူကြီးသေလွန်တော်လဲရှင်လိမ့်မည်လို့ဂတိပေးခဲ့တော်ကြောင့်ဖြစ်တယ် quotation တစ်ခုကျွန်တော်ဖတ်ပြခြင်းပါတယ် testimony for the church volume 9 chapter 39စာမျက်နှာ286မှာဖြစ်တယ်သခင်ဤသခင်ယေရှုရှင်ပြန်ထမြောက်ခြင်းနဲ့ကောင်းကင်ကိုတက်သွားခြင်းနဲ့ဘုရားသခင်တန်ရှင်းသူတို့ကတေချင်းနဲ့မရဏကိုအောင်နိုင်ပြီးအကြောင်းတေချသောအာမခံခြင်းဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့တေချတယ်။သူကိုယ်တိုင်ရှင်ပြန်ထမြောက်ပြီးသူကိုယ်တိုင်ကောင်းကင်တက်သွားတဲ့အတွက်ကြောင့်ကျွန်တော်တို့လည်းအဲ့ဒီတေချင်းနဲ့မရဏကိုအောင်နိုင်မယ်လို့ဂတိပေးခြင်းကကျွန်တော်တို့တေချတာဖြစ်တယ်။မိမိအကျင့်စာရိတ္တအဝတ်ကိုနော်ဆေးကြောသောသူတိုးတငယ်ဤတွေးတော်အဖြစ်မိုးပွင့်ကဲ့သို့ဖြူစင်အောင်နေသောသူများအတွက်ကောင်းကင်တကာပွင့်လျက်၍ပွင့်လျက်လက်ရှိကြောင်းဂတိတော်ဖြစ်ပေသည်တဲ့နော်ဘုရားစကားနားထောင်တဲ့လူတွေပြောတာဖြစ်တယ်ယေရှုကြီးခမည်းတော်ထံသို့လူသားများကိုယ်စားလှယ်အဖြစ်ကောင်းကင်သို့သွားခြင်းဖြစ်ပေရာသူ၏ဘုန်းတော်ကိုဝင်ငှသူများသူ၏တရံတော်ကိုရောင်ပြန်ဟပ်စေသောသူများကိုလည်းခြိဆောင်သွားမည်ဖြစ်သည်လို့ရေးထားပါတယ်ကျွန်တော်နောက်ဆုံးတစ်ခုအနေနဲ့တိကောခန်းကြီး15အငယ်50အငယ်55ဖတ်ပြခြင်းပါတယ်ညစ်ကိုတို့ငါဆိုကြီးကလူအသွေးအသားဒီဘုရားသခင်နိုင်ငံတော်ကိုအမွေမခံနိုင်ပုတ်တတ်သောအရာဒီမပုတ်နိုင်သောအမွေအဖြစ်ကိုအမွေမခံနိုင်နဲ့နဲသောအရာတစ်ခုကိုငါပြတ်အောင်မီငါတို့ရှိသည်မြဒီအိပ်ပျော်ရကြမည်မဟုတ်သို့တော်လဲနောက်ဆုံးသောတဘိုးမှုသောအခါတခဏချင်းတွင်မျက်စိသမိုင်း၌ငါတို့ရှိသည်မြဒီပြောင်းလဲခြင်းတို့ရောက်ကြရမည်ထိုတဘိုးမှုချိန်ရောက်သောအခါသေလွန်သောသူတို့ဒီမပုတ်နိုင်သောအဖြစ်၌တည်လျက်ထမြောက်၍ငါတို့ရှိသည်မြဒီပြောင်းလဲခြင်းတို့ရောက်ကြမည်ယခုမျက်မှောက်ပုတ်တတ်သောအရာဒီမပုတ်နိုင်သောအဖြစ်တို့ဝင်စားရမည်ယခုမျက်မှောက်တည်တတ်သောအရာဒီမတည်နိုင်သောအဖြစ်တို့ဝင်စားရမည်ဤပုတ်တတ်သောအရာဒီမပုတ်နိုင်သောအဖြစ်တို့၎င်းဤတည်တတ်သောအရာဒီမတည်နိုင်သောအဖြစ်တို့၎င်းဝင်စားသောအခါတည်ချင်းသည်အောင်ချင်း၌နှိမ့်မြုပ်ပြီးဟုကျမ်းစာလာသည့်အချက်ပြည့်စုံလျက်ရှိလိမ့်မည်အိုးသေမင်းသင်၏လက်နက်ဒီအဘယ်မှာရှိသနည်းအိုးမရဏနိုင်ငံသင်၏အောင်ချင်းဒီဘယ်မှာရှိသနည်းလို့ကျွန်တော်တို့ကြွေးကြော်ရမှာဖြစ်ပါတယ်နော်ယနေ့ကျမ်းစာသူရောက်စီတိုင်းကျွန်တော်အသင်ရဲ့အသက်တာမှာခရစ်တော်ကဂတိပေးတယ်။တည်ခြင်းကိုအောင်ရမယ်တဲ့နော်။ကျွန်တော်တို့ထိုနှစ်ရဲ့ကာလရောက်ပြီဆိုရင်ကျွန်တော်တို့တည်သွားတဲ့မိဘတွေဒါမှမဟုတ်ရင်တည်သွားတဲ့အဖိုးအဘွားတွေကျွန်တော်ချစ်သောခွဲခွာရတဲ့လူတွေအဲ့ဒီနေ့မှာရှင်ပြန်ထားလိုက်မြောက်လာမယ်။အဲ့ဒီနေ့မှာကျွန်တော်တို့ဘယ်လိုကြွေးကြော်ကြမှာလဲဆို။အိုးသင်မင်းသင်လက်နက်ဒီအပေါ်မှာရှိတယ်နီ။အိုးမရဏနိုင်ငံသင်အောင်ချင်းဒီဘက်မှာရှိတယ်နီလို့ကျွန်တော်တို့အတူတကွာကြွေးကြော်ရမှာဖြစ်တယ်။ခရစ်တော်ကတည်ခြင်းတရားကိုအောင်တကယ်လို့သင်နဲ့ကျွန်တော်ကိုလည်းအောင်ချင်းအခွင့်ပေးထားတယ်။ထိုနှစ်ရဲ့ကာလမှာတဘိုးမုတ်တန်ကြားပြီဆိုရင်သင်နဲ့ကျွန်ုပ်ဘယ်ဖက်မှာရှိမလဲထမြောက်ခြင်းဖက်မှာရှိနိုင်မှာကြပါစေလို့ကျွန်တော်မြစ်တာပို့ရင်ညီကုံချုပ်ပါတယ်ခဏဆုတောင်းရအောင်နော်မြင့်မြတ်တန်ရှင်သာသမီးတို့ကိုချစ်တော်မူသောဖခင်ယနေ့ကိုရရှင်ပေးသောသင်ခန်းစာနဲ့တည်င်းစကားများသာသမီးတို့ရဲ့လုံလောက်လျက်လုံခြုံလျက်ရှိပါ၏တည်တော်သူဒီတည်ခြင်းဖြစ်၍မိဒီအရာများမသိပါအိပ်ပျော်တကယ်လို့ဖြစ်နေပါ၏ထို့တို့တော်လဲကိုရရှင်ကိုယုံကြည်တော်သူတို့ဒီကိုရရှင်တဘိုးမုတ်တန်ကြားသောအခါတဲ့ရှင်ချင်းတို့ရရှိ၍ကိုရောနဲ့အတူစံစားရတော့ခွင့်ရမည်အကြောင်းယနေ့ကြားနာသူအယောက်စီတိုင်းဒီလဲကိုရောရှင်ကိုယုံကြည်၍ကိုရောရှင်ဤတဘိုးမုတ်တန်ကိုကြားပြီးထမြောက်သောပထမထမြောက်ခြင်းတန်း၌ပါဝင်ရသောသူအယောက်စီတန်းဖြစ်စေတော်မူပါသခင်ယေရှုနာမတော်မြတ်၌ဆုတောင်းဆက်ကပ်ပါရယ်ဖခင်အာမင်အားလုံးကိုကျေးဇူးတင်ပါတယ်နည်းနည်းတော့တရားဟောချက်ကရှိသွားပါတယ်ကျွန်တော်ဒီထက်
များများပြောချင်ပါသေးတယ်ဒါပေမဲ့တော့ချိန်ဆီသွားပြီဖြစ်တဲ့အတွက်ကြောင့်ဖြစ်ပါတယ်လာမယ့်အသင်ခန်းစာဆက်တုန်းကတော့ခရစ်တော်လူကြချင်းကြွားလာခြင်းဆိုတဲ့အသင်ခန်းစာဖြစ်ပါတယ်ကျမ်းစာတွေရောက်ပြီးတင်ပြပေးပါမယ်ယေဘုယျခွေခြင်းနဲ့ဝေလာမင်းလေးနဲ့အပြေဖက်တာမှာကျမ်းစာကျုံးလေရသည်ပဲTaka jinai le Mono si pianta me Crypto shu jinai le Agatha je le bo ma Nesi me change Can I let it get change Can't dream jamais